ူရင်တော်နဲ့အာကျွန်တော်တို့အတုံးတော်ခမဲကျွန်တော်တို့ပါစတာဆရာအခေကိုအားလုံးလက်ခုပ်တီးပြီးတော့ကျေးဇူးကြရအောင်အားလုံးမင်္ဂလာပါအားလုံး ready ရှိပြီလားကျွန်တော်တို့ကပတ်တော်ကြတော့စာရမဏလောဘမချိုက်ဘူးနော်နှုတ်ကပတ်တော်ကျွန်တော်အထဲမှာရောက်မတော့အင်မတန်မှဆုံးရင်တယ်နဘာနေတဲ့ချင်အောင်နှုတ်ကပတ်တော်တက်ရှင်နှုတ်ကပတ်တော်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နှလုံးသားကနေမကြိုဆိုဘူးဆိုရင်တော့အသက်ရှိတဲ့နှုတ်ကပတ်တော်ဖြစ်တဲ့အတွက်ကြောင့်သုံးဝလာမှာမဟုတ်ဘူးဒါကျွန်တော်တို့အသက်တာအထဲမှာကျွန်တော်စစ်နှလုံးထဲမှာကျွေးမဲ့ဝန်ခံဖို့ရတဲ့လိုအပ်တယ်ဒါခဏလေးကျွန်တော်စွတ်တောင်းဝန်ခံရအောင်အဖဖျားကိုတော့ယေရှုတင်နေနှုတ်ကပတ်တော်ရဲ့အသက်ရှင်တော်နှုတ်ကပတ်တော်ဖြစ်ပါတယ်နှုတ်ကပတ်တော်ရှိသမျှဟာတန်ရှင်တော်ဝန်တော်ဖျားမုတ်သွင်းထားတာဖြစ်ပါတယ်နှုတ်ကပတ်တော်ဟာယေရှုခရစ်ပဲဖြစ်ပါတာဖဒါရဲ့ဒီနှုတ်ကပတ်တော်ကိုကြားနာတဲ့အခါမှာရောက်စတဲ့ပုံမှာကောင်းချီးဖြစ်စေပါဝန်ခံသူကရောက်စတဲ့ပုံမှာကောင်းချီးဖြစ်စေပါစာရမဏေဝိညာဉ်ဆိုးရရဲ့နောက်ရှေ့မြတ်ရအားလုံးကိုလည်းတခင်ရှုနာမနဲ့ပေရှားပါတာဖဒါကြောင့်နှုတ်ကပတ်တော်အဖြစ်တယ်ဒီကနေ့အသက်တာထဲမှာတည်ဆောက်နိုင်မြတ်အကြောင်းဒီကနေ့ကိုတော်လက်တော်တော်အနန္တေဂျေဇုတော်ချီးမွမ်းတဲ့ယေရှုနာမနဲ့ဆုတောင်းတဲ့အနန္တပါ၏အာမင်အာကျွန်တော်အများကြီးချင်ရရှိတယ်ဆိုတော့ဗောနော်အဲဒီကတော့ဒီကနေ့ကျွန်တော်တို့ရဲ့တက်တာထဲမှာဘုရားသခင်အမြဲတမ်းကောင်းမြတ်တာဖြစ်ပါတယ်ပေါ့နော်။နေ့ရက်စတဲ့မှာဘုရားကောင်းမြတ်တယ်။အသက်တာထဲမှာတကယ်ပဲဘုရားရဲ့ကျေးဇူးတော်ကြောင့်ကျွန်တော်တက်ရှင်နေရတာဖြစ်ပါတယ်။လောကမှာတည်ရခြင်းမှာပျော်ပျော်ရွှင်ရွှင်နဲ့မနေနိုင်တဲ့သူတွေအများရှိတယ်။နှုတ်ကပတ်တော်ကိုမခံယူနိုင်တဲ့သူတွေအများရှိတယ်။မခံယူနိုင်လောက်အောင်ဖြစ်နေတဲ့အရာတွေအများရှိတယ်။ဒါပေမဲ့ဒီကနေ့ကျွန်တော်ဟာသူဘုရားရဲ့ကောင်းချီးခံစားရတာဖြစ်ပါတယ်။အာမင်။ဘုရားရဲ့သဘောတဘာဝပါလဲလို့မေးတဲ့အခါမှာဘုရားသခင်ကကျွန်တော်တို့သူနဲ့သူဒီလိုနေပြီးမှသူ့ရဲ့စကားကိုပဲနောက်ထောင်ခိုင်းစေချင်တာဖြစ်ပါတယ်။ကြားခိုင်းစေချင်တာဖြစ်ပါတယ်သူကိုပဲချီးမွားခိုင်းစေချင်တယ်အာသူ့ရှေ့မှာကျွန်တော်ရဲ့တတ်တာဆက်ကတဲ့ရောက်ဘုရားသခင်အင်မတန်မှနစ်သက်တာဖြစ်ပါတယ်သူနဲ့သူအမြဲတမ်းစကားပြောပြီးမှနေချင်တဲ့ဘုရားဖြစ်ပါတယ်အာမင်ဒါပေမဲ့ဒီကနေ့ကျွန်တော်ဒီလိုမနေနိုင်တဲ့အရာတွေအများရှိတယ်ဒါပေမဲ့ဒီကနေ့ကျွန်တော်ကသူ့ဘုရားသခင်ကကျွန်တော်ကောင်းချီးပေးလို့ဒီနေရာကိုပို့ဆောင်တာဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့ပြောပြချင်တာဖြစ်ပါတယ်ပေါ့နော်ကျွန်တော်ပြခဲ့တဲ့နှစ်ပတ်သုံးပတ်လောက်မှာအသင်းတော်နဲ့ပတ်သက်မှအပေးတဲ့အရာတွေအများရှိတာဖြစ်ပါတယ်အသင်းတော်ဟာဘုရားသခင်ကိုယ်တိုင်ကနေ့အသင်းတော်ကိုတည်ဆောက်နေတယ်ဆိုတော့ကျွန်တော်အနေနဲ့အားပေးခဲ့တာဖြစ်ပါတယ်။နောက်ယေရှုခရစ်ကိုယ်တိုင်အသင်းတော်ကိုတည်ဆောက်ပေးနေတယ်။တန့်ရှင်တော်ဝိညာဉ်တော်ဘုရားကိုယ်တိုင်အသင်းတော်ကိုတည်ဆောက်နေတာဖြစ်ပါတယ်။ဘာဖြစ်လို့တာကိုတည်ဖို့ရတဲ့လိုအပ်တယ်လဲလို့ပြောတဲ့အခါမှာကျွန်တော်ယုံကြည်သူကအဲ့ဒါကိုမတည်ဘူးဆိုရင်ဘာဖြစ်လဲဆိုတဲ့အခါမှာတခါကျစိတ်သက်တွေကျလာမယ်စိတ်ညစ်လာမယ်အမျိုးမျိုးတွေကိုယ့်ရဲ့တက်တာနဲ့မပျော်ရွှင်မှုတွေဖြစ်လာတဲ့အခါမှာအာငါတင်းတော်မှာမတော်တော့ဘူးဆရဲစိတ်ဖြစ်လာတာဒါမဲ့တင်းတော်ဟာအဲ့လိုမဟုတ်ဘူးဖယားကိုတင်ဆောက်နေတာဖြစ်တယ်လို့ကျွန်တော်သိလာမယ်ဆိုရင်အဲ့တော့ကိုယုံကြည်လာမယ်ဆိုရင်လေအခက်ခဲဘလောက်ပဲရှိရှိပြဿနာဘလောက်ပဲရှိရှိဘလောက်ပဲစိတ်သားကြကြပေါ့နော်ဘာဖြစ်လဲဖယားလုံနေတယ်ဆိုတော့ကျွန်တော်သိနေရင်သွားလို့ရတယ်အာမင်မိုးရှေဟာပြည်လင်းတွေကိုဖျက်ဖို့ရတဲ့ကြည့်တဲ့အခါမှာမိုးရှေကသိတယ်ဖယားကငါတို့ကိုခန္ဓာပြီးပို့ဆောင်မယ်ဆိုဖယားသိပြီလားဖယားသူ့ကိုပြောထားပြီလားမိုးရှေကသိပြီလားဒါပေမဲ့အေတေလလူမျိုးတော်ကိုနားမလည်တဲ့အခါမှာဖယံဘလို့ပူဆောင်မလဲဆိုအေတေလလူမျိုးတွေကကောင်းကောင်းမယုံကျင်နေတဲ့အခါမှာခုံမလေးတောင်မြန်ရည်တက်တယ်။ဒါပေမဲ့မိုးရှေကခုံမလေးမတက်ဘူး။မိုးရှေကဘာလဲဆိုတော့တခါတဲ့ခန္ဓာပြည့်စုံတဲ့နေရာမှာသူသွားဖို့ရတဲ့ဖယားတို့ကိုယုံမှယုံရှိပြီလား။သူတိပြီးသားဖြစ်ပါတယ်။ဒါတော့သူ့မှာခက်ခဲနေမှရှိလားမြန်ရှိတယ်။လူတွေခုံမလေးကမြန်ရည်တက်လို့သူစဉ်းကြည့်တဲ့အရာလို့ရှိတယ်။ဒါပေမဲ့ဖယံပုံမှာသူဘယ်တော့မှခုံမလေးမတက်ဘူး။အာမင်။ဒါကြောင့်မိုးရှေကဖယံလုံနေတဲ့အပေါ်မှာကောင်းကောင်းတိတာဖြစ်ပါတယ်။အဲ့လိုတိနေသူကောင်းကောင်းတော်လို့ရတယ်ပြင်းလင်းနေဆိုဂျီမန်တို့ပြင်းလင်းနေချမ်းသာရည်လေသူဘာမှမကြောက်ဘူးဘာဖြစ်လို့လဲဖေရန်ပူဆောင်မယ်ဆိုတော့တိပိသားဖြစ်ပါတယ်ရေမရှိလဲဘာမှမပူဘူးစားစရာမရှိလဲဘာမှမပူဘာဖြစ်လို့လဲဖေရန်ရှိတယ်ဆိုတော့သူတိတာဖြစ်ပါတယ်အာမင်ဖေရန်စကားသူ့အထဲမှာရှိတာဖြစ်ပါတယ်ဖေရန်ကိုယ်နဲ့သူ့ကိုစကားပြောထားတာဖြစ်ပါတယ်ဒါဒီကနေ့ကျွန်တော်တို့ရဲ့အသက်တာအထဲမှာလဲအသင်းတော်ဆိုလို့ဆိုတော့ကျွန်တော်နားလည်မယ်ဆိုရင်အယံပျော်စရာကောင်းတာဖြစ်ပါတယ်အာမင်တကယ်ပျော်ရွှင်စရာကောင်းတာတကယ်ပဲကျွန်တော်ရဲ့တက်တာအแทမှာလေကျွန်တော်ဒီမနေ့လည်းတာလိမ့်လာလိမ့်လာနေရန်ကိုခွာရကိုယ့်ကိုခွာရဒီကလူခွာရမရတော့မသိဘူးလေနော်ကျွန်တော်ရန်ခွာရတယ်ကျွန်တော်လှုပ်ဆောင်တမယအရာအแทမှာအသိန်းတော်မှာလှုပ်ဆောင်တတ်ရဲ့အဲ့ဒါပိုကောင်းချီးဖြစ်စေတယ်ကျွန်တော်တယောက်ထဲလှုပ်တဲ့အခါမှာကျွန်တော်တယောက်ထဲသွားလာတဲ့အခါမှာကျွန်တော်လူတွေကဘယ်ရရဲ့ဗိမ္မာန်တော်ဖြစ်တယ်တဲ့ဗိမ္မာန်တော်ရဲ့ကောင်းချီးမင်္ဂလာကျွန်တော်ရောက်တဲ့နေရာအแทမှာရှိတယ်အာမင်ဒါပေမဲ့တင်းတော်ရဲ့ကောင်းကြီးမင်္ဂလာဆိုတာတင်းတော်မှာရောက်မှရှိလာမှာဖြစ်ပါတယ်အာမင်အတင်းတော်ရဲ့ကောင်းကြီးမင်္ဂလာရအောင်အောင်ဆက်ကောင်းတော့ကျွန်တော်ဘုရားအရင်ကျွန်တော်နှုတ်ကပတ်တော် yes အစလေးကိုကျွန်တော်ပြောချင်တာပါလဲဆိုတဲ့အခါမှာ
အကျဉ်းရဲ့လူနှုတ်တွန်းတွေငါရဲ့နာမကိုအမြပြု၏ဆူဝေးကြိုက်ထွေရဲ့နဲ့သူတို့လည်းမှာငါရှိမယ်တဲ့အာမင်အသင်းတော်ဆိုတဲ့ယောက်ကြီးတဲ့ခါမှာဖခင်ရဲ့ရှစ်ချင်းအားလုံးကတူတူကွာကျွန်တော်တို့တို့ဆူဝေးတဲ့နေရာမှာဖခင်ရှစ်ချင်းရဲ့ကောင်းချီးမင်္ဂလာရှိတယ်အာမင်အဲ့လိုတိခိုင်းစေချင်တာဖြစ်ပါတယ်အာမင်ကျွန်တော်နေပြတယောက်သေးဆိုဖခင်ကျွန်တော်ထဲမှာခြေဝေးပမာကျွန်တော်သွားတဲ့နေရာတည်းမှာဖခင်အတူတူပါရှိနေမှာဖြစ်ပါတယ်ဒါပေမဲ့အသင်းတော်ဆိုယုံကြည်သူဆူစီးတဲ့နေရာမှာဖခင်ရှစ်ချင်းရဲ့ကောင်းချီးမင်္ဂလာရှိတယ်အာမင်ညီကတော့တဘောတူလေပေါင်းဖော်နေတဲ့နေရာမှာအလိုကောင်းပေတယ်အလိုတည်တယ်လောက်ပါပေတယ်ထွေရဲနဲ့ဘုရားသခင်ပါအစီအမဲအသက်ရှင်ချင်းကောင်းချီးမင်္ဂလာကိုပေးမယ်လို့ဘုရားပြောထားပြီးသားဖြစ်ပါတယ်အာမင်တော့ကျွန်တော်အေဒီယတက်တာရှိတာကိုကျွန်တော်အနေနဲ့ပို့ပြီးမှဘုရားဖွင့်ပြလာတယ်ဒါဒီကနေ့ကျွန်တော်အနေနဲ့အထူးအားပေးခြင်းနဲ့အသင်းတော်ဆိုတဲ့ယုံကြည်သူစုစည်းတဲ့နေရာမှာဖခင်ရဲ့ရှိချင်းအတူတူရှိတဲ့နေရာမှာလေဘုရားထူးခြားစွာရှိတာဖြစ်ပါတယ်အာမင်ကျွန်တော်ပြောမလို့အတူတူကွတည်လို့စုဝေးပြီးမှနေတဲ့နေရာမှာယေရှုခရစ်ကိုယ်တော်အလဲမနေဘူးကျွန်တော်ကောင်းချီးပေးခြင်းနဲ့ဘုရားဖြစ်တယ်အာမင်။ဘာဖြစ်လို့ဆိုတဲ့အခါမှာကျွန်တော်ဓမ္မတိမှာကြည့်တဲ့အခါမှာအသင်းတော်တွေကိုကြည့်တဲ့အခါမှာယေရှုခရစ်ကဒီအသင်းတော်တွေမှာလှိုက်ပြီးမှသူတို့ပတ်ပြီးမှသွားနေတာ။အဲ့ဒီမှာကျွန်တော်ယုံကြည်တော်ရောက်စတဲ့သူကကောင်းချီးပေးနေတာ။အဲ့ဒီကသူရှိချင်ရဲ့ကောင်းချီးမင်အင်မန်တော်ကကြီးမားတာဖြစ်ပါတယ်။အဲ့တော်ကိုနားလေကျွန်တော်ဘသူမဆိုးယုံကြည်သူစုစည်းတဲ့နေရာမှာမလာဘဲမနေနိုင်ဘူး။အာမင်။အဲ့ဒီနေရာမှာဘုရားရှိချင်ကောင်းချီးမင်္ဂလာရှိတယ်။ကိုတျောက်ထဲနေရင်တျောက်ထဲနေချင်းရဲ့ကောင်းချီးမင်္ဂလာရှိတယ်။နေရောက်နေရင်နေရောက်နေချင်းရဲ့ကောင်းချီးမင်္ဂလာရှိတယ်။အများနဲ့နေရင်အများနဲ့နေတဲ့နေရာမှာကောင်းချီးမင်္ဂလာရှိတယ်။အာမင်။အဲ့ဒါကိုနားလေအယံပျော်ရွှင်စရာကောင်းတာဖြစ်ပါတယ်။အရင်ကကျွန်တော်လူတျောက်ပြောဘူးတယ်။ဘာပြောလဲဆိုတဲ့အခါမှာအတင်းတော့မလိုဘူးတဲ့ကျွန်တော်တျောက်ထဲအစ်စ်နေလို့ရပါကိုကိုတပြောက်ဆွတောင်းလို့ရတယ်တဲ့ပြောတာ။ရတယ်လို့ဒါပေမဲ့အဲ့လိုတျောက်ထဲနေချင်ဟိုးဘာမှပြဆိုမဲစားတောင်းချင်မှသွားနေပါလို့နော်အဲ့ဒီလူရှိတဲ့ community ကမဲနေစရာမလိုဘူးလို့ဘာဖြစ်လို့လဲတယောက်ထဲနေတော့ဘုရားနဲ့မိတ်တာဖို့လို့နေလို့ရတယ်ဟုတ်တယ်လို့ဒါပေမဲ့မင်းမအဖို့လူတယ်လို့ပြောရင်အဲ့ဒါတင်းတော်ပဲဖြစ်ပါလေအလုံးလုံးတဲ့ခါမှာအဖို့လူတယ်ကားစီးတဲ့ခါအဖို့လူတယ်ဆိုရင်မင်းယုံကြည်သူမျိုးသွားနေတူရတော့မင်းသားဆိုအခုကျွန်နဲ့ညီအကူနဲ့စကားပြောနေတာဒါတင်းတော်ဟုတ်တယ်လို့ပြောပြတာအာမင်သူနဲ့ကျွန်တော်တကူစွန့်ချမ်းစံနဲ့ဆွေးနွေးလို့ဆိုတာတင်းတော်ပေါ်မှာမင်းရောက်နေတာလို့ကျွန်တော်တို့ပြောပြတဲ့ခါမှာအရန်သဘောပေါက်တော့တာဖြစ်ပါတယ်။တော့ဒီခေတ်ကျွန်တော်တို့အဲ့တာကိုနားလေပြုရတဲ့အမှန်မှအရေးကြီးတယ်။ရှင်ပိုးလို့ကနေတဲ့တာကိုတေးတေးချာချာတို့မာရရောက်ဒီခေတ်ညလေးစစ်မအပေးချင်တယ်။ဒီခေတ်ညတော့ဘာအပေးချင်လဲဆိုတဲ့ခါမှာယုံကြည်သူရဲ့အသက်တာရဲ့အထဲကနေဖျားပလို့အလုံးလုံးတယ်လေ။ယုံကြည်သူနဲ့အတူတူအသင်းတော်ပေါ်မှာဖျားပလို့အလုံးလုံးတယ်လေဆိုတော့ကျွန်တော်အနေနဲ့အပေးချင်တာဖြစ်ပါတယ်။အဲ့တာကိုတေးချာနားလေကျွန်တော်အမှန်မှပြောစရာကောင်းတာဖြစ်ပါတယ်။ယုံကြည်သူကရောက်စတဲ့ရတ္တာခါနဲ့ဖះအလုံးလုံးလို့ရတယ်အတူတူတူလို့စုစည်းတဲ့နေရာကနဲ့ဖះဘလို့အလုံးလုံးလဲဆိုရစွာကိုကျွန်တော်အနေနဲ့ရှင်ဘောလို့ဟာသူ့ကိုဖះခင်ဘလို့ပေါ်ပြတယ်လို့ပေါ့နော်ဒီကနေ့ကျွန်တော်ရဲ့တ္တာထဲမှာလဲဖះရဲ့ပေါ်ပြချက်ရှိမဲဆိုတော့ကျွန်တော်အနေနဲ့မျော်လင့်ပါတယ်ပေါ့နော်ဒါကြောင့်ကျွန်တော်ဒီကဲဆာဘကျွန်တော်တွားရအောင်ယုံကြည်သူရဲ့တ္တာပြီပေါ့နော်ယုံကြည်သူအများကြီးနှုတ်ွယ်ကနေအတင်းတော်ကိုဖះကဘယ်လိုတိဆောက်နေတယ်ပေါ့နော်ယုံကြည်သူရဲ့နောက်ွယ်ကနေဘုရားတိဆောက်လို့ရတယ်ယုံကြည်သူရဲ့အထဲကနေဘုရားတိဆောက်လို့ရတယ်အာမင်ယုံကြည်သူရဲ့အထဲကနေလို့ပြောတဲ့ခါမှာဗိမာန်တော်ကိုဆိုလို့ချင်တာဖြစ်ပါတယ်တင်းတို့ကဘုရားသခင်ဗိမာန်တော်ဖြစ်တယ်တဲ့ဒါမဲ့အသင်းတော်ဆိုတော့ကျွန်တော်ရဲ့အလေကနေကျွန်တော်အသွင်းကနေဘုရားလို့လို့လို့ရတာဖြစ်ပါတယ်အဲ့တော့ကိုနားလည်အောင်ကျွန်တော်လည်းဒီကနေ့ပြောပြချင်တာဖြစ်ပါတယ်အတူကဖားအောင်တင်းနေတော့တီရှိရတော့ငါများများလာမည်ဟုမျော်လင့်ခြင်းရှိတော်လဲတာရှိစွာနေလေတင်းဒီဘုရားသခင်အိမ်တော်၌အဘေတို့ကြင်ကြံပြုမူရမည်ကိုတိစေခြင်းကအေတို့ငါရေးရပေးလိုက်ဤတဲ့တင်မိုးတီကိုရေးတဲ့စာဖြစ်ပါတယ်ဒီမှာချင်းတော့တင်းဒီဘုရားသခင်အိမ်တော်နဲ့အဘေတို့ကြင်ကြံပြုမူရမည်ကိုတိစေခြင်းကအေတို့ငါရေးရပေးလိုက်ဤတဲ့တင်မိုးတီဟာတကယ်တော့မှုတော်ဆောင်လဲဟုတ်ပါတယ်ရှင်ပေါလုရဲ့ဝိညာဉ်သားတမီးတွေဖြစ်ပါတယ်။ဝိညာဉ်သားဖြစ်ပါတယ်။ရှင်ပေါလုတို့ကိုဘာပေးချင်လဲဆိုတဲ့အခါမှာဒီမှာကျွန်တော်ဘုရားသခင်အိမ်တော်ဆိုတဲ့အသင်းတော်ပေါ်မှာမင်းဟာတဲ့ဘယ်လိုကြင်ကြံပြုမှုရမလဲဆိုလို့ဆိုတာကိုပြောပြချင်တယ်လို့ရှင်ပေါလုအနေနဲ့သူ့ရဲ့သားဝိညာဉ်သားဖြစ်တဲ့တင်မိုသေကိုပြောပြတာဖြစ်ပါတယ်။ဘလောက်ယေကြည်တယ်ဆိုလို့ဆိုတာပေါ့နော်။ကျွန်တော်နေတော့ယုံကြည်သူရဲ့အစကနေကျောင်းဆောင်ဖတ်ကြည့်လိုက်။အသင်းတော်မှာဘယ်လိုအသင်းတော်မှာဆက်ကချင်းပဲကောင်းချီးဖြစ်တဲ့ယာရမင်းတွေ့ရတာဖြစ်ပါတယ်။ဘာဖြစ်လို့လဲဒီအသင်းတော်ကိုခရစ်တော်အသွေးတော်နဲ့ဝယ်ရတာဖြစ်ပါတယ်မင်းရဲ့ personal လောက်ဆောင်တဲ့အရာပေါ်မှာတော့မတိမ်မတမ်းမတင်ထားဘူးနော်က
Kena jauh jono, cepat cepat jono ni na abe cina pibar. Atin nama mai perlu tuat tuat, atin nama tuat tuat itu ada kebe kongsi pisi ma pibar. Atin nama gua nale itu bawa bawa dulu ada kebe kongsi pisi dah. Mai gua gua pima lu dah kong bar eh, dah mai di teh kong song ah, atin nama tuat tuat dulu ada pibar. Ada kongsi ah, bukan ma song lu ni, bapilu le. Atin nama sura kerja gua kan dah tema, mai sura tuat tuat ni dia tu jang kongsi pisi ma pibar. Tadi macam jono atin nama Gini simpolu hati moti u abe rapi bare. Pihak ini Indonesia abe ro cincam piu muiam iku tisi cinga idung a yeyu pila iye. Atino matuata on. Timoti a siapi le atino usang ta on. Belu lom le siro sa u simpolu le ne piu pihak rapi bare. Tadi gini di mati no mamu do sana mesi le siapi ama di si le. Tindau di si le ganda le sekade tu di si le. Nama ma ema le. Uni ama usang le miba di si le. Tahu cakap atau tidak mah belu cincam piu muiya mesu sahwa, yau sedai tibu yang tu emat ama ayeji le, amen. Airau tibu yang tu simbolu simbolu ni ada timoti gua kaum tu piu biara pi bar. Di mana cina dah hur kau cakap piu dia juga piang cione lah pi dah, aduga piang payang. Tu inoga atau si no muro piar kini atau tidak pi i, tu atau tidak temati ayi Amerika pi, temati ayi tiale pi. Mando kukwe chini nene do ayadi Jiswa do ayah pidihu ngeku ya mishi Pehant kendi kukanda nai ponturo mubi Homando mu chini achaundi Winyi do anpi tinshabi Kaunki tama dudi kuroku shumi ya chabi Tapam yuta dudi atin Loki ta dudi yonji ya chabi Bora terini itu kuat, teh itu sanyu cingu, kandu mubi, di mana cino, di itu kulungku pada kama, atin doh ne pada uma, phobia ni lah, pibar, atin doh surat, di kebe cino, tematia tiya pide, tematia amidike piu ya pide, mando kuku cing, atin doh surat ni ama piangku aturu kuat cimu aje kuku cing ne pini ni ni apa pide, lalu ma piang dekia, piang budule lo, piaya kukanda balai lo, kerdo ya kukanda balai lo. Teaching, atin doang ni tisha sih mampir deh, amen. Yesus Kristus kau kanda belu lelu, tuhmu amilai. Piaca mana lakheba, amen. Yang jenis susu sih ni amal lakheba. Aidi tema soli cing kauji menggalasi lelu, piopia ni lah pibar. Nampu cino, tapa muda tu deh, tadi kau ku caya meni lah pibar. Da atin doye, atin peni, atin doye, lo suami ayahku, gini simpolu ni ni timoti ku piopia lah yari pibar. Da inga piopia lah pibar deh jang dahu. Tak sepah macam tu, ti ko tung tu saya, ti ni tung. Ni ye ni, lima ro biru ka keru, tami ko cahbi, acaro tu di tasiye ti sauli, doya tu abedu tayu ti saudi ko ludaan tu di piuca, pasi. Eri macam tu, piar kini cijur ko ngakanya di ni ye ni, lima ro biru ka keru, tami ko cahbi, acaro tu di tasiye ti sauli. Do yari abeidu tasiye ti saudi gu ludaan teripiu basire. Amen. Cino, atendo gu belu ti saumale, tasibima belu ti saumale, suruh sa, balu ya male, ludaan teripiu basire. Ima tamah yeji rapi bar. Ta yongci tua yang sedang gu pionin rapi bar. Cero tekali atendo gu namale ira kama, kuye ludaan tua kere yada miyashire. Tapi dikini di nungu padu gu cara kama cino, nini atu apa cine, nungu padu buma cino yeti yao. Amen. Nak buat apa cakap nak dekai mama ya TV mah nak buat apa dekai cakap nak tesian dekai kunci pisi mah pibar. Di mana cakap lu dah itu review bar eh. Atin dogo meru cai dulu malu bane lu buat cina. Meru tisau cido lu mati tisau bane eh. Payah ye lu roshi dia dah. Kedua tisau thare cawu mah. Tapi beror dia itu buat tisau dulu. Meru le itu buat tisau yang mah pibar. Tapi kalau meru mati tisau kima. Ada waktu cale tibu yang tu. Tadi tapu yang tu lu ada lu simpolu ane abe ni lah pibar. Tadi ini cenderung yang ciri dia atin doa sura, bayi malay makin bau, atin doa kusi-kusi si cara api bar. Tadi kusi-kusi si dia ni ama, kuah balai sudah kama. Tapi bayi pelayan kini aluro dan tuan ni doa tu pihu yang tu emas sama yeji api bar. Pelayan kini cenderung cuma yang tu tadi ama, oh minu MCC atin doa cium piobia bar, sura cenderung tercap piobia ni ama. Oh atin doa cium piobia bar, sura cenderung tercap piobia ni ama. Oh atin doa belu tuan le sura tercap piobia ni ama. Pampiru cunu atin do bama nih dan cincang piu muni de turi pide tu cang ku kau tibu yang de luar da pibar. Oma, meru alu cang piu cunu kau tili no, meru alu bima alu le balu le balu le, ngaruh supervisor da bana alu adilu.
စီမီစကတီလို့ရှိတယ်ကျွန်တော်လို့တည်ရလေအဲ့လိုတည်တဲ့ခါမှာဘာမှလည်းပြဿနာမရှိဘူးပြုတ်ပြုတ်ရှင်နဲ့ကျွန်တော်လို့လို့ရတယ်သူများမေးလဲကိုကောင်းမှုဖြေလို့ရတယ်ဘာဖြစ်လို့သူ့မှာသူ့ရဲ့ရိုးနဲ့ရဂူလေးရှင်းလော်ရရှိပြီးသားပဲအဲ့ဒီထဲမှာကျွန်တော်လည်းတည်ပြီးမှဒီဝန်ခံပြီးမှလုပ်နိုင်မယ်ဆိုရင်တကယ်ပဲကိုယ်အတွက်လည်းပျော်ရွှင်စေတယ်ဖြစ်လာတယ်ကောင်းချီးပေးစေတယ်သူများ
တိဖို့ရတဲ့လိုအပ်တာဖြစ်ပါတယ်အဲ့ဒါတေချာတည်ရင်ကျွန်တော်တို့ရဲ့တက်တာထဲမှာတကယ်ပဲဒီကနေ့ညမှာကျွန်တော်ယုံတယ်လွတ်ချင်းတဲ့ကောင်းချီးမင်္ဂလာကျွန်တော်မှာရှိမှာဖြစ်ပါဒါမဲ့အတင်းတော်ရဲ့ကောင်းချီးမင်္ဂလာကျွန်တော်ရောက်စတဲ့ပုံမှာပြေဝစေမှာဖြစ်ပါတယ်အတင်းတော်ကြောင့်နားမလည်ရင်ပေါဝင်ပေါဝင်နဲ့စစ်တပ်တွေကြာလာတာတရားဟောချက်နားထောင်ရင်နဲ့နောက်တော်နဲ့စစ်တပ်တွေကြာလာတယ်ချီးမွှန်းရင်နဲ့ချောင်းချီးမွှန်းရင်နဲ့စစ်တပ်တွေကြာလာတယ်မတော်ချင်တော့ဘူးဘာဖြစ်လို့ကိုမတိတ်မနားမလည်နေတာကိုဒီမှာလာတဲ့အခါမှာတကယ်တော့ဒီမှာရှိတဲ့ယုံကြည်သူအလုံးအတင်းတော်တွေဖြစ်ပါတယ်တကယ်ပရိသတ်လို့ပြောတဲ့ခါမှာတယောက်ပဲရှိတယ်အဲ့ဒါယေရှုခရစ်ပဲဖြစ်ပါဒါမဲ့သုံးပါးသစုဖျားပဲဒီကနေ့ကျွန်တော်တို့ရဲ့အထဲမှာပရိသတ်အနေနဲ့သူလာနေတာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ယုံကြည်သူအလုံးကပါတယ်ဖျားသခင်ရဲ့ဒီကနေ့အင်တော်ဖြစ်တယ်ဖျားသခင်ရဲ့အတင်းတော်ဖြစ်ပါတယ်သူရဲ့ဗိမ္မာန်တော်တွေဖြစ်ကြပါတယ်အာမင်အဲ့တော့ကျွန်တော်နားလည်မယ်ဆိုဟောဒီကနေ့ကျွန်တော်ဒီမှာရောက်လာတာဘလို့တန်ဖိုးရှိတယ်ဆိုကျွန်တော်နားလည်လာမှာဖြစ်ပါတယ်ဒါတော့ရှိပေါ်လို့ကနေတို့ရတွေအပေတို့ထဆွေတီဆော့ရမယ်ကိုလူတိုင်းတတိပြုကြစေလို့ပြောတဲ့အချက်ကအင်မတန်မှရေးကြည်တာဖြစ်ပါတယ်။အဲ့ဒီချက်ကျွန်တော်တို့သိပြီးမှတကယ်ပဲကျွန်တော်တို့ကျမဘယ်လိုတည်ဆောက်နေသလဲ။မြောက်မြားဆိုတော့အတင်းတော်ကလူမျိုးရေးလူမှုရေးပညာရေးစီးပွားရေးပေါ့နော်ကျွန်တော်တို့စီးပွားရေးဆိုတာစီးပွားရေးဘက်မှာစိတ်အားကြီးတဲ့ຢာတွေပဲဖြစ်လာတယ်။နောက်ဆုံးနိုင်ငံရေးတော်မှရောလာတယ်အတင်းတော်တွေမှာလေနိုင်ငံရေးတော်လူတိုင်းဟာဆက်ဆက်မှုတော့ရှိပါတယ်။ဒါမဲ့ကျွန်တော်တို့ထဲမှာအဲ့ဒါမျိုးလားများကြီးလွန်မိုးလာတဲ့အခါမှာအတင်းတော်ပေါ်မှာလွန်မိုးလာတဲ့အခါမှာအတင်းတော်ကဖျားထားတဲ့ရွယ်ချက်တဲ့တဖြည်းဖြည်းပျောက်သွားမှာဖြစ်ပါတယ်။ဖျားတကံပါလဲဆိုတဲ့အခါမှာအဲ့ဒီရာတွေကလူနဲ့မကင်းပါဘူး။လူတိုင်းစီးပွားရေးနဲ့လည်းမကင်းဘူး။လူတိုင်းကနေကိုယ့်အမျိုးတွေရှိကြတာပဲ။လူတိုင်းလည်းစီးပွားရေးလုပ်တဲ့လူတွေပါပဲ။ဒါပေမဲ့အဲ့ဒီရာတွေကအတင်းတော်မှာလွန်မိုးဖို့မဟုတ်ဘူး။အာမင်။အတင်းတော်ဆိုတဲ့ကောင်းချီးမင်္ဂလာအဲ့ဒီပေါ်မှာလွန်မိုးဖို့အတွက်ဖြစ်ပါတယ်။အဲ့တော့ကျွန်တော်နားလည်ဖို့ရတဲ့အင်မတန်မှအရေးကြီးတာဖြစ်ပါတယ်။ဒါကျွန်တော်ချက်လို့ချက်သွားရအောင်။အဲ့ဒီကိုရသူအတင်းတော်မှာကြည့်တဲ့အခါမှာတဲ့အတင်းတော်မှာအခက်ခဲတွေရှိတယ်အဲ့တော့ဗာလဲဆိုတဲ့အခါမှာကျွန်တော်ပုံမှန်ရေးသားတဲ့အတိုင်းပဲအတင်းတော်မှာတငယ်အရွယ်တွေအများကြီးရှိတယ်တငယ်အရွယ်တွေမကြီးထွားနေတဲ့ယုံကြည်သူတွေအများကြီးရှိတယ်ဘယ်လို့ကြာကြာဟောပြောရလဲဒီကလေးအဲ့ဒီလူကမကြီးထွားလာဘူးဝိညာဉ်ကမှကလေးပဲရှိသေးတာအဲ့လိုဆိုရင်တင်းတော်မှာသူဘယ်လိုကြင့်ကြံမလဲဘယ်လိုတည်ဆောက်မလဲဆိုသူနားမလဲဘူးကလေးရှိနေတဲ့လူကကလေးပဲဖြစ်နေတဲ့လူကဒီကျွန်တော်ကလေးလေးဆိုအိမ်ဆောက်တတ်လားမဆောက်တတ်ဘူးကလေးဆိုတော့ပက်စားလည်းရှာတတ်လားပက်စားလည်းမရှာတတ်ဘူးကလေးကဘာမှမလုပ်တော့ပါလဲနေတိုင်းသူ့ပဲကျွေးနေရတာဒါကြောင့်ကိုယ်ကသူ့အတင်းတော်မှာဘာဖြစ်လဲဆိုတဲ့အခါမှာအတင်းသားတွေကကလေးတွေပဲများနေတာဝိညာဉ်ကမှကလေးပဲရှိနေတာမကြီးထွားနေတဲ့အတင်းတော်ဆိုတော့ဖခင်တစ်ခင်ထားတဲ့အတင်းတော်ရဲ့ဘယ်လိုပြုတ်မှုကြည့်ဆောင်ရမယ်ဆိုဘယ်တိမှလဲကလေးဆိုကလေးဆိုနားလည်မှာမဟုတ်ဘူးတော့ဒီကနေ့ကိုယ့်ရဲ့တတ်တာအแทမှာဒါတက်တာနဲ့လည်းမဆိုင်ဘူးတကယ်ရွယ်ဆိုတော့ငါဟုတ်ယေရှုခရစ်ယုံကြည်တာနေ့နဲ့ထောင်ကနေယုံကြည်တာခုစတည်းလောက်ကြပဲဒါနဲ့မဆိုင်ဘူးကျွန်တော်ရဲ့ခြင်းရဲ့ချင်းကျွန်တော်ရဲ့ဖယံဖက်မှာဆေးရကြီးလာတဲ့အရာတွေကဘာနဲ့ဆိုင်လဲဆိုတဲ့အခါခဏကြောကျွန်တော်ဒီနှုတ်ကပတ်တော်နဲ့အဓိကဆိုင်တာဖြစ်ပါဒါမဲ့နှုတ်ကပတ်တော်ကိုနေ့တန်းစင်ချင်းဖျူလေးလာပြီးမှတက်တာထဲမှာစားစားစားပြီးမှဖျားနဲ့မိတ်ထားတော့ဖွဲ့ဖွဲ့ပြီးမှသူ့ရဲ့တက်တာထဲမှာဖျားမျက်မှောက်ပြုဖျားနေတဲ့တူတူနေဝဉ္ညီရမှာကြီးထွားဖို့ဆိုတာဖျားနဲ့မြန်မြန်မိတ်ထားတာဖွဲ့တဲ့လူမှရတာဖြစ်ပါတယ်။ဖျားမျက်မှောက်တော်ထက်မြန်မြန်တိုးနေတဲ့လူမှရတာဖြစ်ပါတယ်။ဖျားနဲ့ချစ်စစ်မြန်မြန်ရရင်ဖျားရဲ့ခြင်းရင်ချင်းကိုကျွန်တော်မှထည့်ပေးလာမှာဖြစ်ပါတယ်။နောက်မှနှုတ်ကပတ်တော်ကိုမြန်မြန်ဖျားရဲ့ဖျားရှင်မှာတိုးဝင်လေလေစမ်းစာဖတ်တဲ့ခါမှာလည်းအယံကိုဖတ်ချင်လာတာ။အော်အိမ်မတမစိတ်ဝင်စားလာတယ်။အိမ်မတမနှုတ်ကပတ်တော်ကိုဖတ်ချင်လာတယ်။အော်အသက်တော်တော့ဒါလည်းငါ့ကိုပြောနေပါလား။အော်ဒါလည်းငါ့ကိုပြောနေပါလား။ဒါလည်းငါ့ကိုပြောနေပါလား။အာမင်ဒါသူ့ကိုပြောနေတာမဟုတ်ဒါငါ့ကိုပြောနေတာအမေအဲ့လိုဖြစ်လာတာ။ဩငါတင်းတော်မှာဒီလိုဆက်ကရမှာပါလား။ငါရဲ့တက်တာထဲမှာဒါတွေလိုအပ်နေပါလားလို့များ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 ပေါ်ပြအဲ့ဒါကိုစားနေတာဖြစ်တယ်အမေ။ကျောင်းနေမှာကျန်းစာဖတ်တဲ့ခါမှာဒါငါ့ကိုပြောနေပါလားငါ့ကိုပြောနေပါလားငါခံရမလားငါလှုပ်ရမလားလို့ကိုကိုများများပြောချစ်ခံရတဲ့လူကများများစားနေတာဖြစ်တယ်အမေ။ကျောင်းကျန်းစာတော့မဖတ်ဘဲနဲ့ဟုတ်တချက်လေးဖတ်တော့တော့ဒါသူ့ကိုပြောနေတာသူကိုကမစားနေဘူးလေဒါသူမျိုးလည်းကျွေးနေတာကိုကကလေးပဲအခုတချို့ကလေးတွေကသူမစားတတ်ဘူးလေနော်သ
ပေးရတဲ့တခါလဲသူမျိုးလည်းပေးတာသူကမစားတတ်ဘူးသူကမြင်မြင်မကြည့်ထွားလာဘူးဒါမဲ့ကျန်းစာဖတ်တဲ့အခါမှာငါ့ကိုကျွေးနေပါလားငါစားနေပါလားဒါကြောင့်ယေရှုကပြောလဲဆိုတာအမြဲတမ်းနှုတ်ကပတ်တော်နဲ့ပဲသူခြေပတ်တာဖြစ်ပါတယ်အဲ့လိုနှုတ်ကပတ်တော်ဟာငါ့ကိုပြောနေပါလားလို့ကိုယ့်ရဲ့စိတ်ထဲမှာဖះဖွင့်ပြပြီဆိုအဲ့ဒါကျွန်တော်နှုတ်ကပတ်တော်ကိုကျွေးနေတာဖြစ်တယ်ဒါမဲ့ဖះကျွန်တော်ကျွေးနေတာတော့ကျွန်တော်ရဲ့သက်တာထဲမှာအမြဲတမ်းနှုတ်ကပတ်တော်ကအမြဲတမ်းဖတ်နေဖို့အတွက်လိုအပ်တယ်မြန်မြန်စားနေဖို့ရတဲ့လိုအပ်တယ်အဲ့လိုစားနေတဲ့သူကတနေ့ပြတနေ့ကြီးထွားလာမှာဖြစ်ပါတယ်အဲ့လိုနှုတ်ကပတ်တော်ကိုအမင်းတော်ဝခံနေတဲ့သူရဲ့တက်တာနဲ့တခါတလေနှုတ်ကပတ်တော်စားတဲ့လူကမတူဘူးနေတဲ့နှုတ်ကပတ်တော်နဲ့တိုးနေတဲ့သူနှုတ်ကပတ်တော်တိုးဝင်ပါဆိုရင်နှုတ်ကပတ်တော်ထဲမှာလေဆုတောင်းချင်းရှိတယ်ပေကံချင်းရှိသူကနှုတ်ကပတ်တော်တိုးဝင်ပါဆိုစံစာတစ်ခုပဲဖတ်တတ်တာစံစာဖတ်တဲ့ခါမှာလေပေကံချင်းတွေပေါ်လာတယ်စံစာဖတ်တဲ့ခါမှာဆုတောင်းချင်းတွေတွေ့လာတယ်ကျန်းစာဖတ်တဲ့ခါမှာသူမင်းကိုမေတ္တာချရပါလားငါမချစ်နိုင်သေးပါလားမေတ္တာတွေပေါ်လာတယ်။အိုကျန်းစာဖတ်အိုကျန်းစာဖတ်တဲ့ခါမှာကိုယ့်ရဲ့မျက်စိကိုယ့်ရဲ့နားကိုယ့်ရဲ့ပါးစပ်တွေအလုံးပါတယ်။ကျန်းစာထဲမှာအလုံးပါတာ။အဲ့ဒါကိုလက်တွေ့ကျင့်ဆောင်နိုင်တဲ့သူရဲ့တက်တာထဲမှာကြီးထွားခြင်းရှိတာဖြစ်တယ်။အာမင်။ဒါဒီကနေ့ဒီမှာကျွန်တော်တို့ကိုဖတ်ရတယ်မှာတင်းနေတော့တိကောအခန်းကြီး3အငယ်1ညီကိုတို့အထက်ကငါဒီဝိညာဉ်လူတို့အားဟောပြောတကယ်တော့တင်တို့အားဟောပြောရတော့ခွင့်မရှိပဲဇာတိပကတိလူတို့အား၎င်းခရစ်တော်နဲ့တငယ်ကလေးတို့အား၎င်းဟောပြောတကယ်တော့ဟောပြောရ၏ယခုတိုင်အောင်တင်တို့သည်ခေးပွဲစားပွဲကိုမကျေနိုင်တော့ကြောင့်ငါမကြွေးရနို့ကိုတော့တတ်ရ၏ယခုပြည်လဲတင်တို့သည်မကျေနိုင်ကြသေးတဲ့ဒီမှာကျွန်တော်ခဏတိကောအခန်းကြီးရဒီတိကောအခန်းကြီး၃ကနေစပြီးမှကျွန်တော်ဆက်ပြီးမှဝင်ကားသွားမှာဖြစ်ပါတယ်ပါပြလို့လဲဆိုတော့ခဏရှင်ပေါ်လို့အပေးတဲ့ຢာတွေပေါ့နော်ကျွန်တော်ဒီမှာဒါတိကော3တိနော်ဒါလည်းကျွန်တော်တိကော3အငယ်30အထိပေါ့နော်ကျွန်တော်လည်းတော့ဝင်ကားချင်တာဖြစ်ပါတယ်ဒီမှာကျွန်တော်တို့ຢာတွေအပေတို့သတ်ဆွေတင်ဆောက်ဒီကိုလူတိုင်းတတိပြုကြပါစေဆိုတဲ့အချက်ကိုကျွန်တော်လည်းယူပြီးမှအပေးနေတာဖြစ်ပါတယ်အဲ့ဒါခန်းကြီးတိကနေအခုကျွန်တော်တို့လေ့လာနေတာဖြစ်တယ်ပေါ့နော်တော့ဒီမှာကြည့်တဲ့အခါမှာခေါ်လို့သူ့အတင်းတော်မှာအတင်းတော်ကိုမတီဆောက်တတ်ဘူးမတီဆောက်နိုင်အတင်းတော်ဘလုံးမမကြီးထွားနိုင်ဘူးအတင်းတော့ဒီတိုင်းဒီတိုင်းပဲဖြစ်နေတာတခါလိုက်လဲဒီတိုင်းပဲတခါလိုက်လဲဒီတိုင်းပဲဖြစ်နေတာတခါလိုက်လဲကောင်းတဲ့တတိယမကြရအောင်တခါလိုက်လဲအော်မီတဲ့ဆောင်မကြရအောင်တငယ်ဖြစ်နေတဲ့အကြောင်းပါလဲရံဖြစ်နေတာပဲကြားရတယ်တငယ်ဆိုတော့ရံဖြစ်ကလေးဆိုရံဖြစ်တတ်တယ်နော်တခါတလေတခါကြပြိုတတ်တယ်တခါကြရီတတ်တယ်တခါကြငုံတတ်တယ်တခါကြရံဖြစ်တတ်တခါကြလူချင်းကြတယ်ဘယ်တော့မှသူ့မှာကလေးရွယ်ပဲဖြစ်နေတော့ရှင်ပေါ်လို့အရန်ကိုစစ်တတ်ကြတယ်အဲ့ဒီအတင်းတော့ကိုတွားတဲ့အခါမှာအဲ့ဒီကနေ့အတင်းတော်ကိုတိဆော့ဖို့ရံအတွက်ကျွန်တော်တငယ်ရွယ်နေတော့ကျွန်တော်နေလို့မရဘူး။အာမင်။ကလေးလိုတော့ကျွန်တော်ဖြစ်လို့မရဘူးနော်။ကလေးလိုဖြစ်တယ်ဆိုတော့ဘာပြောလဲဆိုတဲ့အခါမှာကိုမစားတော့ဘူးသူများကြွေးမှစားတတ်တာ။နှုတ်ဘတော်လည်းဆရာဒီလာမပဲသူအလုပ်တတ်တာ။ကိုယ့်ကိုဘယ်တော့မှမလုပ်တတ်ဘူး။ကိုယ့်ကိုရှာပဲမှဖတ်ရှုပဲမှလိတ်လာစင်ချေအောင်မှမလုပ်တတ်ဘူး။အဲ့ဒါကပါလေကလေးဖြစ်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်။တော့ကျွန်တော်ကဒီကနေ့ကစားမှာကနေ့လူငယ်ရွယ်အပြူလူပြူရွယ်ပေါ့နော်အဘအရွယ်တို့ရောက်ရှိလာဖို့အတွက်ကျွန်တော်အင်မတားမအရေးကြီးတာဖြစ်ပါတယ်။ဒါကြောင့်အသိန်းတော်ဟာတနေ့ပြတနေ့တိုးတက်လာဖို့ရတဲ့ဘုရားတခင်လူတော်ရှိတယ်။အဲ့ဒီပုံမှာကောင်းမွန်တည်ဆောက်တတ်ဖို့ရတဲ့ဘုရားတခင်လူတော်ရှိတယ်။ဒါပေမဲ့ကျွန်တော်မတည်ဆောက်နိုင်တဲ့အရာပထမတစ်ချက်ပြောပါလို့ပြောတဲ့အခါမှာကျွန်တော်ကလေးပဲဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်မတည်ဆောက်တတ်တာဖြစ်ပါတယ်။ဒါကနေ့ရှိပေါ်လို့ဘာပြောလဲခေးဖွယ်ကိုကျွေးလို့မရဘူးတဲ့။မင်းတို့သမီးကျွေးချင်တာအခုပြောမယ်ဆိုတော့သမီးကျွေးချင်တာမင်းတို့ကျွေးလို့မရဘူးတဲ့။အမေရနုပဲတောက်ချင်တာအမေအနုပဲတောက်ချင်တာဘာမှလုပ်လည်းမလုပ်ချင်ဘူးသမီးတော်မအခဲကိုမစားနိုင်ဘူးတဲ့နုပဲတောက်ချင်တာတဲ့မျိုးရူးရူးလေးပဲနေချင်တော့ပြောချင်တာအဲ့လိုပဲနေချင်တာအဲ့လိုဆိုတော့အတင်းတော်ဟာဘလို့မှတိတ်ဆော့လို့မရဘူးဒါကြောင့်အဲ့ဒီကနေတစစ်တက်လာပါဆိုပြီးရှင်ပေါ်လို့လည်းအားပေးနေတာဖြစ်ပါတယ်ခေါလို့တူမှရှိတဲ့အတင်းတော်အားပေးနေတာဖြစ်ပါတယ်ဒါပေမဲ့ဒီကနေ့ဒီမှာရှိတဲ့ယုံကြည်သူတွေကပါလဲကလေးတွေဟုတ်သေးလားမဟုတ်တော့ဘူးနော်ဘယ်သူမှမချင်တော့အကျေရလူကြီးပဲတွေ့ပါတယ်ပေါ့နော်ဒီမှာကြည့်တယ်ကလေးဘယ်သူမှမရှိဘူးလူကြီးတွေပဲပေါ့နော်အရင်ကကျွန်တော်စိုးကြုံဝှေ့ရှိသွားတဲ့အခါမှာလေကျွန်တော်တင်းထောက်တယ်နဲ့ကျွန်တော်သွားတဲ့အခါမှာဘယ်မှလဲမင်းတို့တင်းထောက်တယ်ဟိုမှာလေးလို့ပြောတဲ့အခါမှာဟာမင်းတို့တင်းထောက်လေတသေးလေးတွေပါလားတဲ့မင်းတို့ဒီလိုတသေးလေးတွေတင်းထောက်လို့နေလားတဲ့မဟုတ်ဘူးဆရာတို့မှကလေး၃လေးရောက်ရှိတယ်လို့ပြောဟာဟုတ်လားတဲ့လူကြီးတွေနော်လို့ပြောပြတာဟာသူလေအော်တော့ဟာဟုတ်လားတဲ့တော့ဒီကနေ့ကျွန်တော်တင်းတော့ဟာတကယ်ပဲဦးညင်းမှာဂျင်းတော်လူတွေဖြစ်တယ်ကိုယ့်အကူနှုတ်ကပတ်တော်ခံယူတတ်တဲ့သူတွေဖြစ်တယ်ဆိုတာတကယ်ယုံကြည်တယ်ဖះလဲတကယ်တင်းတော်မှာကောင်းချီးပေးတာအာမင်ဖះလဲတကယ်တနေ့ပြတနေ့ကျွန်တော်တင်းတော်မှာကောင်းချီးပေးလာတဲ့အရာတွေအများကြီးရှိတယ်ဆက်ပြီးမှလည်းဒီကနေ့ကျွန်တော်မပါလို့ရမလဲဂျီးထွားဖို့ရတဲ့လိုအပ်တာဖြစ်ပါဘယ်လောက်တိဂျီးထွားရမလဲဆိုတဲ့အခါမှာလူတွေကြီးတဲ့အခါမှာလေ
ဟာဒီတယောက်ကိုကြည့်တဲ့အခါမှာတကယ်ပဲဖျားရင်မေတ္တာကိုခံစားလိုက်ရတာဖေးဖို့လိုအပ်တယ်အာမင်ဒီတယောက်နဲ့ပေါင်းလိုက်တဲ့နဲ့တကယ်ပဲကျွန်တော်မှာလူမြောက်ခြင်းရှိတယ်ကျွန်မမှာလူမြောက်ခြင်းရှိတယ်ဆိုတဲ့အတ္တတာဖြစ်လာဖို့အတွက်လိုအပ်တယ်ဘာဖြစ်လို့ခရစ်တော်ရဲ့ခရစ်တော်နင်းတို့တဒံတူဖို့ရတဲ့ဖျားတဲ့ကံတို့လို့ရှိတာဖြစ်ပါတယ်ဘယ်လို့ဒီဂျင်းရမလဲဆိုတဲ့အ
ဖြစ်ပါတယ်ကျွန်တော်မှာဘာနဲ့မတင်ရှားဘူးလဲဆိုတဲ့အခါမှာငါနဲ့ပဲမတင်ရှားတာဖြစ်ပါတယ်ငါနဲ့ပြင်းနေတယ်ငါနဲ့ပြင်းနေတယ်ဆိုတော့ကိုရောတေးသေးသွားတာဒါပေမဲ့ချင်းချင်းဆိုတာငါကိုတေးပြီးမှခရစ်တော်ဆိုတော့ဆောင်ကြီးလာတဲ့အတက်တော်ပြောနေတာဖြစ်ပါတယ်ငါမှမတတ်နိုင်ဘူးငါဘာမှမလုပ်နိုင်ဘူးရှင်ဘောလို့ပြောလို့ငါခရစ်တော်နဲ့သူလဲဝါကားထဲမှာတေးခါခုရှင်တာငါမဟုတ်ဘူးခရစ်တော်ဖြစ်တယ်လို့ပြောတဲ့အတက်တာဖြစ်လာဖို့တဲ့လိုအပ်တာဖြစ်ပါတယ်အဲ့ဒီအတက်တာပါလဲခရစ်တော်ရှင်လာတဲ့အတက်တော်ပြောနေတာဖြစ်ပါတယ်ခရစ်တော်ထင်ရှားလာတဲ့အတက်တော်ပြောနေတာဖြစ်ပါတယ်အာမင်အဲ့ဒီခရစ်တော်ထင်ရှားလာဆိုဘောသူရလဲဆိုတဲ့အခါမှာကျွန်တော်တို့လူတွေကြည်တာနဲ့ဖခင်ရဲ့မေတ္တာကိုခံစားရတယ်ကြည်တာနဲ့ကယ်တယ်ခြေဆုကျေးဇူးကိုမြင်ရတယ်ကျွန်တော်တို့ရဲ့ဟောပြောခြင်းပေါ်မှာလူတွေပေါ်မှာကောင်းချီးဖြစ်စေတယ်ကျွန်တော်တို့ရဲ့အားပေးခြင်းပေါ်မှာလူတွေအားလွတ်မြောက်ခြင်းရှိတယ်ဟောကျွန်တော်တို့ဆုတောင်းတဲ့အခါမှာလူတွေပေါ်မှာချမ်းသာခြင်းဖြစ်စေတယ်မဆိုဘာမှမဖြစ်ပေမဲ့အတ္တကိုကြည်ရင်ဟောဒီတရားမှတမန်နှိတ်ချတာပဲနော်လို့ပြောရင်ယေရှုရဲ့နှိတ်ချခြင်းမှာပေါင်းဖက်ရတာဖြစ်ပါတယ်အာမင်အာဒီတော့တော်တော်လေးခွင့်လွတ်တဲ့နော်သူကဘလို့ပြောပြောသူတော်တော်ခွင့်လွတ်နိုင်တယ်လို့ဆိုရင်ခရစ်တော်ရဲ့ခွင့်လွတ်ခြင်းကကျွန်တော်ကထင်ရှားနေတာဖြစ်ပါတယ်အာမင်အဲ့လိုမဟုတ်ဘဲနဲ့ပြောင်းပြဖြစ်နေတော့ကလေးပဲကလေးပဲပြောကြည့်ဖို့ကလေးပဲကလေးပဲနော်ကျွန်တော်ဟောသူ့ကိုကြည့်ရနေတော်တော်လေးစစ်ဆိုးတာပဲလို့ပြောရတော့သူကကလေးပဲဒါကလေးပဲရှိသေးတယ်အာသူ့ကိုကြည့်ရပြောတာတခြားလောက်တာတခြားဘာလဲကလေးပဲသူကကလေးပဲရှိသေးတာသူပြောတာတခြားလေကြီးမိုးဟာနဲ့ပြောနေပေမဲ့သူ့စာတမျိုးဖြစ်တာကလေးပဲရှိသေးတာအော်ကျွန်တော်ကိုယ်တူအတင်းတော်မတိုးတက်တာဘာဖြစ်လဲဆိုတဲ့အခါမှာအတင်းတော်မတိဆောက်နေတာကလေးပဲရှိသေးတာဖြစ်ပါကလေးတွေများတယ်တွားတော့မရှိတော့တော့မကလေးပဲဖြစ်နေသေးတယ်အပေါ်ရမကြည့်တော့တွားကျိုးနေပြီကျွန်တော်လည်းတွားတွေမရှိတော့ဘူးနော်ဒါပေမဲ့ဘာဖြစ်လဲကလေးပဲဖြစ်နေသေးတာအဲ့လိုဆိုတော့ဘလို့မှမရဘူးကိုယ်တူအတင်းတော်မရှင်ပေါ်လို့အားပေးတာမင်းတို့အတင်းတော်ကလေးပဲရှိသေးတယ်ဒါကြောင့်အတင်းမင်းတို့အတင်းတော်မတိုးတက်နေတာတဲ့ဒါပေမဲ့ဒီကနေ့ကျွန်တော်တို့အတင်းတော်ဟာဒီနေ့ကဘတ်တော်ကကျွန်တော်တို့တော့ကြော်သွားပြီအေးစီအာမင်ကျွန်တော်တကယ်တရားရတယ်ကျွန်တော်တို့အတွက်ဖခင်တစ်ခါကျွန်တော်တို့ကောင်းချီးဖြစ်စေတာဖြစ်ပါတယ်ဒါကြောင့်ဒီမှာကြည့်တဲ့အခါမှာခေးဖွယ်တော့အရာကိုစောက်ဖွယ်တဲ့လိုရတယ်ခေးဖွယ်ဆိုတဲ့ခြောက်ပြောတာမဟုတ်ဘူးနှုတ်ကပတ်တော်ကိုပြောနေတာဖြစ်ပါတယ်နှုတ်ကပတ်တော်ဆိုပေါ့ပြောလဲဆိုတဲ့ခေးဖွယ်လို့ပြောတဲ့အခါမှာတခါကျနှုတ်ကပတ်တော်ထဲမှာအခက်ခဲပြဿနာတွေကြုံတွေ့တတ်တယ်ခေးဖွယ်စားရဆိုတခါကျလွယ်တော့မလွယ်အောင်နော်တခါကျရဲ့အရင်ကဆရာဆိုင်းကျော်တိတခါပြောဘူးတယ်နော်အုံးကုန်းတီးကိုမျိုးရတယ်သူရဲ့တတားတယ်အဲ့ဒါကျွန်တော်စဉ်းစားစဉ်းစားတခါကျစဉ်းစားလို့မရဘူးနော်အဲ့ဒီကုန်းတီးဆိုတာမာပဲမာပဲမာပေါ်တော့အဲ့ဒါကုန်းတီးကိုမျိုးရတဲ့ချိန်ကာလဆိုတာကြော်ဖျားတယ်လို့သူပြောတာတခါကျကျွန်တော်နှုတ်တော့တယ်ဆိုလွယ်လေလေးသူအိမ်ပြန်တော့လေပြီးသွားပြီလေနော်ဒါပေမဲ့တခါကျအတ္တအแทမှာအခက်ခဲတဲ့ပြဿနာတွေအများကြီးကျွန်တော်မှရင်ဆိုင်လာရလိမ့်မယ်ဒါပေမဲ့နှုတ်ကပတ်တော်ရှိတဲ့သူကအဲ့ဒီအတ္တကိုကြော်လွန်နိုင်တဲ့အခွင့်ကိုဖျားပေးမှာဖြစ်ပါတယ်အခက်ခဲပြဿနာဆိုတာကျွန်တော်အနေနဲ့ပြောမယ်နော်ဖျားရခင်လည်းကပဲတော့မကြုံခန်းစေချင်ဘူးမနေ့ကတခိုးတွေဝင်တယ်ကျွန်တော်လိုပဲယုံတယ်အလကပဲတော့မဖျားမှဂျင်းမတော့ကြံစေရှိတာအမေဖျားယုံကြည်သူများကိုစိုက်မဲ့နေအောင်ကိုလှုပ်ပေးနေတာကျွန်တော်တခိုးတွေခိုးတော့ကျွန်တော်ရောတန်ပြီးကြဘာတွေထိတ်ကောင်းမလဲပေါ့နော်ခိုးတော့ပြီဆိုတော့ဟာမီးကျူးကိုထိတ်အောင်မီးကျူးတွေခိုးတော့ပြီဆိုတော့အဲ့ဒီမီးကျူးဘာဖြစ်လို့ထိတ်အင်တာမှာမီးကျူးတွေအများကြီးထိတ်ထားတာလေအဲ့မီးကျူးဖြိုးမခိုးတော့ရလေခိုးတော့ကျောင်းရတခုတော့ထည့်အောင်လို့ပြောတော့ဗာထဲအိမ်သားမီးကျူးထည့်အောင်နဲ့ဟုတ်တယ်ထည့်အောင်လို့မီးကျူးကတော့တခေါထည့်ချင်ထည့်လို့မရတော့လို့ဘာဖြစ်လို့တော့ကာလဲတော့မှာလေကာလဲတော့ထည့်လို့မရတော့အခုထည့်ဖို့တော့ငါတို့ကခွင့်ပေးနေတာလို့မဟုတ်လားအရှိကနဲ့ကာလဲနောက်ကနဲ့ကာလဲပတ်တီလို့လိုက်ဘာမှထည့်လို့မရတော့နောက်ကျွန်မဟာအဲ့ဒီမီးကျူးထည့်မယ်ဆိုဘယ်သူမှထည့်လို့မရဘာဖြစ်လို့ကျွန်တော်ထည့်ထားတဲ့အတွက်ကြောင့်ဖြစ်တယ်အာမင်ဘယ်သူမှထည့်လို့မရဘူးနောက်မီးနေလင်းနေတဲ့အခါမှာစိတ်ထဲမှာပျော်တယ်လေဘာဖြစ်တရားတင်းတော့အိမ်သားထဲမှာမီးလင်းနေတဲ့နေရာမှာကျိုးလေးဖျားကကျွန်တော်ဝေခွေ့ပြူထားတယ်ကျေးဇူးတော်ချီးမွမ်းလို့ရတယ်အာမင်ဒါကြောင့်ကျွန်တော်မှအခက်ခဲပြဿနာဆိုဘယ်တော့မှချင်းနေမရှိဘူးခဏကုယူပြောတယ်လို့ဗောနောတင်းတော့ကုယူပြောတယ်လို့အဟောင်းကိုပေပေးနေတာဖေကအတက်အသေးလာဖို့ရတယ်ရှိတယ်အာမင်ဒါကြောင့်အဲ့ဒါဒီကတကယ်တော့ခေးဖွယ်ကိုစားနေတော့သူဖြူညာတဲ့လိုရတာဖြစ်ပါတယ်စားတတ်တော့သူလည်းဖြူညာတဲ့လိုရတာဖြစ်ပါတယ်နှုတ်ကပတ်တော်ဆိုတာပျော်ရွှင်တဲ့အခါမှာစားရမယ်နှုတ်ကပတ်တော်ရှိတယ်ဝါနေတဲ့အခါမှာစားရမယ်နှုတ်ကပတ်တော်ရှိတယ်ရည်ရတဲ့အခါမှာစားရတဲ့အချင်းရှိတယ်ငိုရတဲ့အခါမှာစားရမယ့်အချင်းရှိတယ်ဆူတောင်းတဲ့ခါမှာစားရမယ့်နှုတ်ကပတ်တော်ရှိတယ်။တခြင်းနဲ့ရေးတဲ့ခါမှာနှုတ်ကပတ်တော်စားရတဲ့အချင်းရှိတယ်။အာမင်။
ဒါကြောင့်အာယာယာဟာနှုတ်ကပတ်တော်ပဲဖြစ်ပါတယ်ဘေးကမ်းချိနေမှာလည်းနှုတ်ကပတ်တော်စားမဲ့အချင်းရှိတာအာမင်အဲ့ဒါတွေအားလုံးကနှုတ်ကပတ်တော်ပဲပြောနေတာဖြစ်ပါတယ်ဒါဒီကနေ့ကျွန်တော်တို့ရဲ့တက်တာအထဲမှာခဲဖွယ်လို့ပြောတဲ့အခါမှာနှုတ်ကပတ်တော်ကိုပြောနေတာဖြစ်ပါတယ်နှုတ်ကပတ်တော်လို့တေချာပြပြောကြည့်မယ်ဆိုတာတက်တာရဲ့နေ့ရက်စနေကျုံတွေ့ရမဲ့အရာကိုပြောနေတာဖြစ်ပါတယ်နှုတ်ကပတ်တော်နေ့တိုင်းကျွန်တော်ဖတ်ရှုလေ့လာဆင်ခြင်ပြီးမှအသက်တာထဲမှာလေလက်တွေ့ကျင့်ဆောင်ပါဆိုတာဖတ်တော်ပဲပြောနေတာမဟုတ်ဘူးနော်အွန်နိုထဲမှာစဉ်းစားတော်ပဲပြောနေတာမဟုတ်ဘူးစင်နှလုံးထဲမှာပဲထားတော်ကိုပြောနေတာမဟုတ်ဘူးလက်တွေ့ကြုံလာတဲ့အခါမှာမုံတိုင်းတွေထန်လာတဲ့အချိန်မှာလေမုံတိုင်းတွေတိုက်တဲ့အခါမှာခံခတ်စွာနေဖို့ရတဲ့လိုအပ်တာဖြစ်ပါတယ်အာမင်အဲ့ဒီကတက်တာချင်းတို့လူလို့ခေါ်တာဖြစ်ပါတယ်ဆက်မသွားမယ်နော်ဒီမှာကျွန်တော်သူငယ်ရွယ်ရဲ့တက်တဲ့စွာရှိတယ်ဒါအတူကဖတ်ကြည့်အောင်တင်းနေတော့ယခုပြင်လေဇာတိပကတိလူဖြစ်ကြတဲ့ဂုံပြန်ချင်းရန်တွေ့ချင်းချင်းချင်းကွဲပြားချင်းရှိသည်ဖြစ်၍တင်တို့သည်ဇာတိပကတိလူဖြစ်ကြသည်မဟုတ်လောလောကီသုံးဇာတန်ချင်းဆောင်ကြသည်မဟုတ်လောတယောက်ကငါဒီပေါ်လို့တပည့်ဖြစ်၏ဟူ၍၎င်းတယောက်ကငါဒီအာပေါ်လို့တပည့်ဖြစ်၏ဟူ၍၎င်းအတိတိပြောကြလေဇာတိပကတိလူဖြစ်ကြသည်မဟုတ်လောတဲ့အဲ့ဒီမှာခဏတငယ်ရွယ်လို့ပြောတာကဘာကိုပြောလဲကလေးတဲတဲလေးကိုပြောနေတာမဟုတ်ဘူးဘာပြောလဲဇာတိပကတိလူကိုပြောနေတာဇာတိပကတိလူတိုင်းမှာမရှိဘူးလားလူတိုင်းမှာဇာတိဆိုတာရှိပါတယ်ဒါပေမဲ့အဲ့ဒီဇာတိပကတိနဲ့အသက်ရှင်ဖို့ရတဲ့ဘုရားတခင်တို့တော့မရှိဘူးအဲ့ဒီဇာတိပကတိကဘာလဲဆိုတော့ဒီမှာကျွန်တော်ငါပေါ်လို့ရတဲ့ဘက်ဖြစ်တယ်ငါတို့အပေါ်လို့ရတဲ့ဘက်ဖြစ်တယ်ငါကေဖာရတဲ့ဘက်ဖြစ်တယ်ငါခရစ်တော်ရတဲ့ဘက်ဖြစ်တယ်လို့ကိုယ်ပြားကြတာဆရာတွေဆွဲကြတာဆရာတွေဆွဲအတ္တတွေဆွဲဒီမှာကျွန်တော်ယခုပြဇာတိပရိလူဖြစ်ဂုံပြချင်းရန်တွေ့ချင်းအချင်းချင်းကွေးပြချင်းတွေရှိကြရတယ်တဲ့ဒါကြောင့်အသင်းတော်ကိုမတီဆောက်နိုင်ဘူးလို့ပြောချင်တာအသင်းတော်ကဘယ်လိုပြုတ်မှုကြည့်ဆောင်ရမလဲလို့ရှင်ပေါ်လို့ဆက်ချင်မျိုးပြောချင်တာနံပါတ်1တစ်ချက်အသင်းတော်ကိုဘာဖြစ်လို့မတီဆောက်နိုင်ကြတလဲလို့မေးတဲ့အခါမှာတငယ်ရွယ်ဖြစ်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်တငယ်ရွယ်ဆိုတော့ဘာလဲဆိုတဲ့အခါမှာဇာတိပကတိတွေရှိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်တခါကျကျွန်တော်မှုတော်ဆောင်တယ်လဲဇာတိပတိမရှိဘူးလို့မပြောနဲ့ရှစ်တတ်ပါတယ်မရှစ်တတ်ဘူးလားဟုတ်ဒီစရာဟိုကောက်စရာအိမေးပြောဘူးရလေနော်အတင်းသားတွေကမတရားဘူးတဲ့တခါသေးတယ်ဘာဖြစ်လဲဆိုတဲ့ခါမှာစရာတကိုးတဲ့ခရစ်တော်ကဲတော်လို့ပါခရစ်တော်ကဲတော်လို့ပါတယ်ခရစ်တော်ကဲတော်တက်ရှင်ပါတယ်တကယ်မတရားဘူးသူတို့ကြတော့မရှင်ပဲနေပါတော့ငါတို့ဆိုခရစ်တော်ကဲလို့ရှင်ပါခရစ်တော်ကဲလို့ရှင်ပါတယ်အဲ့တော့ကျွန်တော်ညာသဘောကျတယ်ပေါ့နော်စရာတကိုးကြတော့ခရစ်တော်ကဲလို့ရှင်ပါတယ်သူတို့ကြတော့မရှင်ပဲနေပါတော့အဲ့လိုပြောလေနော်ဒါတော့ကျွန်တော်အတင်းတော်တကိုးတိုးတက်ဖို့ဆိုတော့တယောက်တည်းဘလုံးမလို့လို့မရဘူးအာမင်အားလုံးဟာတကယ်ပဲခရစ်တော်ကဲတော့တက်ရှင်မှုရတဲ့လိုရတာဖြစ်ပါတာအာမင်ဇာတိပကတိဆိုတော့ဗာလဲဒီမှာကွဲပြားမှုတွေဖြစ်စေတယ်ကျွန်တော်အနေနဲ့ပြောမယ်နော်ကျွန်တော် MCC တင်းတော်နေရာတကာမှာအဲ့ဝင်ကလေးစကားတွေဟောပြောလို့ရတယ်အွန်လိုင်းကနေနားထောင်လို့ရတယ်တွားပြီးမှ conference တွေမှာတွားပြီးနှုတ်ကပတ်တော့နားထောင်လို့ရတယ်ဒါပေမဲ့ဆရာတော့မဆွဲလာနဲ့အာမင်အော်အဲ့ဒီဆရာကိတဲ့ကောင်းတာမျိုးအဲ့ဒီဆရာမနေတဲ့ဟောတတ်တာကွာဆိုပြီးမှအဲ့လိုမျိုးလာမလို့နဲ့အဲ့လိုမျိုးမရချမ်းဆောင်မှာကျွန်တော်ပြောတာမဟုတ်နဲ့ချမ်းဆောင်မှာမရဘူးလို့ပြောတာနော်ချမ်းဆောင်မှာကျွန်တော်တချို့လည်းဟုတ်တယ်လေသွားတယ်နေရတယ်ကမှသွားတယ်သွားတယ်ဆရာတွေကနားထောင်တယ်အတင်းတော်မှလာတော့ပြဿနာရှာပြီအိုးဟိုဆရာမကောင်းမဲဟောတာလည်းမရဟိုကဆရာကောင်းတယ်ဖြစ်လာတာဘာဖြစ်လို့လဲဇာတိပကတိဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်နေရတယ်ကမှနားထောင်လို့ရနေရတယ်ကမှသွားလို့ရတယ်ဒါပေမဲ့ပြန်လာပါဒီမှာနော်အဲ့မှာတခါလေးလည်းသွားဆရာလည်းမလို့ပေါ့နော်ကိုကတင်းတော်တင်းဆောင်ရမှာလေနော်တချို့ကလည်းသွားရင်းနဲ့ပြန်မလာတတ်တော့ဖယ်လို့ရှိလို့ရနေမလာတော့ဘောနော်ဒါမဲ့ကျွန်တော်ကအတင်းတော်တိဆောက်ပါဆိုတော့တွောလို့ရတယ်ခွန်အားယူလို့ရတယ်ဒါမဲ့ပြန်လာပြီးမှကျွန်တော်ဒီမှာလာပြီးတိဆောက်ဖို့တည်းဖြစ်တယ်အာမင်နေရာတကာမှာနှုတ်ကပတ်တော်နားထောင်လို့ရတယ်တွောလို့ရပြန်လာမှနားထောင်ပါနားထောင်မဲ့ကျွန်တော်ပြန်လာပြီးမှကိုနေတဲ့နေရာမှာတိဆောက်တတ်တော့သူဖြစ်ပြတဲ့လိုရတာဖြစ်ပါတယ်တော့ဒီမှာကျွန်တော်ကိုတို့ကတင်းတော်မှာကြဲလို့မဟုတ်ဘူးဟိုအပေါလို့လာရတော့သူ့ရှင်မှာလိုက်လိုက်ပြီးမှရှင်ပေါလို့တပည့်ကိုတော့မုန်းလာပြီအပေါလို့တော့ဖယ်လိုက်တော့မယ်တဲ့အဲ့လိုဖြစ်တာတကယ်လို့ဖြစ်တာဘာဖြစ်လို့လဲဇာတိပကတိဖြစ်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါကျွန်တို့ရဲ့တက်တာထဲမှာတတိထားဖို့ရတဲ့အဲ့လိုမျိုးဖြစ်ဖြစ်ရတဲ့အမှတမှအရေးကြီးတယ်။အဲ့လိုမျိုးစိတ်ရှိရင်ဘယ်တော့မှတင်းတော်တိဆောက်လို့ရမှာမဟုတ်ဘူး။ကုအားဖြင့်အတင်းတော်မှာပြဿနာပဲယူလာမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တို့ဘုညင်ရမလဲမင်းနဲ့ဖျားရလို့တော့တဲ့ကျွန်တို့အသက်ရှင်တက်ဖို့ရတဲ့အမှတမှအရေးကြီးတယ်။ဒါကျွန်တို့ရှင်ပေါ်လို့ရဲ့အဲ့တော့ဘယ်လိုဖြစ်ဘူးညင်တဘိုးရှိတဲ့သူတွေရဲ့တက်တာထဲမှာအဲ့တော့ဘယ်လိုဖြစ်ရှိတယ်လဲဆိုတော့ရှင်ပေါ်လို့လည်းနဲ့တော့ပြန်မရှင်းပြတာဖြစ်အတူကဖတ်ကြအောင်ပေါ်လို့ကဘယ်သူနည်းအပေါ်လို့ကဘယ်သူနည်းနဲ့အချောင်းတော့သူမဟုတ်ထောင်ရဖျားသည်အတီးအတီးတို့အားအခွင့်ပေးသနာတော်မူသည်နည်းအညင်တင်တို့ကိုယုံကြည်ခြင်းတို့ရောက်စေတော်ဓမ္မဆရာပေသည်ငါသည်ဆက်ပြိုးတော်သူဖြစ်
အာပေါ်လို့ဒီရေလောင်းတို့သူဖြစ်အပင်ကိုကြီးပွားစေတော်သူကဖျားသခင်ပေသည်ဆက်ပြုတော်သူမတတ်နိုင်ရေလောင်းတို့သူလည်းမတတ်နိုင်ကြီးပွားစေတော်မူသောဖျားသခင်တာလင်တတ်နိုင်တော်မူ၏တို့တော်လည်းဆက်ပြုတော်သူနှင့်ရေလောင်းတို့သူတည်းတလုံးတဝတည်းဖြစ်၍အဒီဒီမိမိလုပ်တည်အတိုင်းမိမိအကျိုးကိုခံရလိမ့်မည်တဲ့အာမင် အဲ့ဒါဂျင်းရတော်လူတယောက်အမိကိုရှင်ဘောလို့နဲ့သူ့ရဲ့အမိကိုဖော်ပြသူ့ရဲ့ခံယူချက်သူ့ရဲ့ယုံကြည်ချက်ကိုတော့ပြောပြနေတာဖြစ်ပါဒီမှာကျင်းတော့ပေါ်လူကဘယ်သူလဲအပေါ်လူလည်းဘယ်သူလဲပေါ့နော်အခြားတော်သူမဟုတ်တထောင်တော်ဖျားတယ်အတီးတီးတို့ကအခွင့်ပေးသနာတော်မူဒီနေ့ညင်တင်တို့ကိုယုံကြည်ချင်းလို့ရောက်စေတော်ဓမ္မဆရာပေးသေးတယ်အာမင်တော့ကျွန်တော်လုံးကမဆရာရမြန်ရှိတယ်အဲ့ဒီဆရာတ
ာအားနည်းချက်တွေရှိတယ်ကျွန်တော်လည်းပြောမနော်ဆရာတိုင်းမှာအခက်ခဲတွေရှိတတ်တယ်ဆရာတိုင်းမှာပြည့်စုံတယ်ဆိုတာမရှိဘူးဒါကြောင့်မရှိတဲ့ကြောင့်ဆရာတွေအများကြီးရှိတာလေဘာဖြစ်လို့ဆရာတွေလောကမှာအများကြီးရှိတယ်လဲဆိုတဲ့အခါမှာဆရာတိုင်းမှာမပြည့်စုံတဲ့ကြောင့်ဒီတယောက်မပြည့်စုံတဲ့ဆိုတာဟိုဆရာရှင်မှာရှိတယ်ဟိုဆရာရဲ့မပြည့်စုံတဲ့ဒီဆရာရှင်မှာရှိတာဖြစ်ပါတယ်ဒါကြောင့်အဲ့ဒီဆရာတွေအားလုံးဟာတလုံးတဝတည်းရှိတယ်အာမင်တဘိုးတူချင်းရှိတယ်တဲ့ကိုယ်ပြားချင်းမရှိဘူးလို့ပြောတာဒါကြောင့်မင်းတို့ကတင်းတော်မှာရှိတယ်ကိုယ်တို့တို့မှာရှိတာတင်းတော်တွေလည်းအဲ့လိုမျိုးယုံကြည်ရမယ်လို့ပြောနေတာဖြစ်ပါတယ်ဒီကနေ့ကဘာမှာရန်ဖျားအုံပြရတဲ့ဆရာတွေရှိပါတယ်အရင်ကကျွန်တော်လူတယောက်ပြောဖို့တယ်အဲ့ဒီဆရာရန်တော်တာရန်ကောင်းတယ်ဒါမဲ့သူနောက်လိုက်ရင်နဲ့သူက best selfie တော်တော့အဲ့ဒီလူလည်းသူလည်းဖျားကြောင့်မတော်ချင်တော့ဘူးတယ်သူနောက်လိုက်တဲ့လူတော်မှဆရာကမုန်းတာနဲ့ဖះကြောင်းတော့မတော်ချင်ယုံကြည်တော့မှမဖြစ်ချင်တော့ဘူးလို့ပြောလာတာလိုက်လိုက်နေလို့ပြောလမ်းလွဲသွားတယ်သူလည်းဆရာကိုကြည့်နေပေါ့နော်ဘာဖြစ်လို့လဲဆရာဒီမှာအားနေချက်ကိုစီရှိတာဖြစ်ပါလေအဲ့ဒီအားနေချက်ကိုကြည့်ပြီးမှကျွန်တော်အားနေဆရာကြောင်းပါမှမရှိဘူးသူရဲ့အားတာချက်လေးတွေကိုကြည့်တတ်ဖို့ရတဲ့အမတာမှအရေးကြီးတာဖြစ်ပါလေတော့ကျွန်တော်ဒီရှင်းပေါ်လို့ရှင်းပြနော်အားပေါ်လို့လည်းဘာမှမဟုတ်ငါလည်းဘာမှမဟုတ်ပါဘူးတဲ့ငါတို့အားလုံးဟာခရစ်တော်ရဲ့အထဲမှာဘုရားရဲ့အစေခံနေဖြစ်တယ်။ဘာလဲဆိုတော့တယောက်နဲ့တယောက်ယုံကြည်သူများကိုယုံကြည်ခြင်းမှာတည်ဆောက်ပေးတဲ့သူတွေပဲဖြစ်တယ်လို့သူကဖော်ပြနေတာဖြစ်ပါတယ်။ဒါဒီကနေ့ကျွန်တော်တို့ရဲ့တသက်အထဲမှာအဲ့ဒါကိုနားလေသဘောပေါက်ဖို့ရတဲ့လိုအပ်တာဖြစ်ပါတယ်။အဲ့လိုဆိုကျွန်တော်တို့ရဲ့တသက်အထဲမှာငတို့ကပတ်တို့နေရာကမှာကျွန်တော်ခံယူလို့ရတယ်။ခံယူပြီးမှလာပြီးမှကိုယ့်ရဲ့အသင်းတော်မှာကိုယ်ကတည်ဆောက်တတ်တော့သူဖြစ်ပေါ်ရတဲ့လိုအပ်တယ်။အာမင်။အခုဟိုမှာတော့ဟိုမှာပါတော့ဖို့မဟုတ်ဘူးနော်။အားလုံးနားထောင်လို့ရတယ်လေ့လာလို့ရတယ်ဟိုယူချုကနေနားထောင်လို့ရတယ်။ဒါပေမဲ့အဲ့ဒါဘာလို့ရမလဲကိုကြီးရဲ့အသင်းတော်ပေါ်မှာတိဆောက်တတ်တော့သူဖြစ်နေတဲ့မတမ်းမအရေးကြီးတယ်ဘာဖြစ်လို့လဲရှင်ဘောလို့တောင်ကိုရှင်းပြနေတာဘာဖြစ်လို့လဲဆိုကိုတို့သူ့မှာရှိတဲ့အသင်းတော်တွေကဆီယာနောက်လိုက်ပြီးမှကိုယ်ပြမှုတာမြန်ရှိတဲ့ခါမှာအဲ့ဒါကိုခဏိမဖြစ်ခန့်စီခြင်းတဲ့သူကြောင့်ရှင်ဘောလို့နေတဲ့တာကိုကျွန်တော်တေချာရှင်းပြတာဖြစ်ပါတယ်ဒီမှာကျွန်တော်ရှင်ဘောလို့ကြောက်တော့ site တော့အော်ပိုလိုကရေလောင်းတဲ့သူဖြစ်တယ်အပြင်ကိုကြီးထွားစေတဲ့သူကဘုရားသခင်ဖြစ်တယ်တဲ့ဆက်ပြောတော့သူလည်းဘာမှမတတ်နိုင်ရေလောင်းတဲ့သူလည်းဘာမှမတတ်နိုင်ဘူးတဲ့ကြီးထွားစေတော်မူတော့သူကဘုရားသခင်တည်းတတ်နိုင်တော်မူတယ်လို့ရှင်ပိုးလုံးနဲ့ပေါ်ပြနေတာဖြစ်ပါတယ်အတိအတိမိမိလှုပ်တဲ့အတိုင်းမိမိအချိုးကိုခံရလိမ့်မယ်လို့ပြောတာဖြစ်ပါတယ်ဒါဒီကနေ့ကျွန်တော်တို့အဲ့ဒါကိုနားလဲသဘောပေါက်မယ်ဆိုရင်ဘာမှမသိနားမလည်တဲ့အမှုတော်ဆောင်တွေကိုတော့မှကိုနားလဲလာမှာဖြစ်ပါတယ်ကျောင်းနေပြောမနော်အယံနာမည်ကြီးတဲ့ဆရာကထင်ကြီးတဲ့သူရှိသလိုဘာမှမသိနားမလည်ပေမဲ့ဖျားခန့်ထားတဲ့ຢာပေါ်မှာနားလဲတဲ့သူကတန်ဖိုးထားတတ်လာမှာဖြစ်ပါတယ်အာမင်ရှင်ပိုးလုံးတောင်ပြောကိုယ့်ရဲ့မိမိလှုပ်တရတဲ့မိမိအချိုးကိုခံရလိမ့်မယ်ငါတို့ကတလုံးတဝတည်းရှိတယ်တဲ့ဒါပေမဲ့အဲ့တော်ကိုမြင်တတ်ဖို့ရတဲ့ယုံကြည်သူများကိုပြောပြနေတာဖြစ်ပါတယ်တချို့ဆရာတွေက heavy picking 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 ဖြစ်နေတယ်ဒါပေမဲ့ယုံကြည်ခြင်းမှာ heavy picking ဖြစ်နေတာအာမင်တချို့ကနမိတ်လက္ခဏာမြော့မြားဆိုနေလှုပ်တဲ့ဆရာတွေလည်းရှိနေတာဖြစ်ပါတယ်ဒါမဲ့တချို့တော့နမိတ်လက္ခဏာတိတ်မပြောမပြောမလှုပ်ပေမဲ့ရွရွလေးဆွတ်တောင်းရင်းနဲ့ဖျားကောင်းကြီးပေးနေတာဖြစ်ပါတယ်ကျွန်တော်ပုံမှန်တခုပြောပြမှာနော် burn offering ဆိုတဲ့ဥစ္စာကိုတမဟောင်းမှာမင်းရှုရရစ်ကိုပူဇော်ရတာဖြစ်ပါတယ်အယံချမ်းသာတဲ့သူကနွားနဲ့ပူဇော်လို့ရတာဖြစ်ပါတယ်။နွားကောင်ကတကယ်လာတဲ့နွားတကောင်ကိုယူလာပြန်ဖျားရှင်မှာပူဇော်လို့ရတယ်။တိတ်မချမ်းသာတဲ့လူအလယ်လက်တည်းကဘာလို့ရလဲဆိုတဲ့အခါမှာတိုးတကောင်ပြပြစိတ်တကောင်ပြယူလာပြန်ဖျားရှင်မှာပူဇော်လို့ရတယ်။လုံးဝစင်းတဲ့သူကဘာလို့ရလဲဆိုတော့ခူပြပြဂျိုးပြပြယူလာပြန်ဖျားရှင်မှာပူဇော်လို့ရတယ်။ဖျားကအတူတူပဲအတ္တမပြုတ်တာဖြစ်ပါတယ်။အာမင်။မင်းကနွားယူလို့မင်းကကောင်းချီးပေးမယ်လို့ပြောတဲ့ဖျားမဟုတ်ဘူး။ငက်ကလေးပဲယူလာယူလာအဲ့ဒီငက်ကလေးကဘာဖြစ်လို့အဲ့လိုဖြစ်လဲဆိုရင်ငက်ကလေးကခရစ်တော်ပူဆောင်တာဖြစ်ပါတယ်အာမင်အဲ့ဒီသူကလည်းခရစ်တော်ကိုပဲပူဆောင်တာဖြစ်ပါတယ်အဲ့ဒီနွားကလည်းခရစ်တော်ကိုပဲပူဆောင်တာဖြစ်ပါတယ်မိဘပဲယူလာယူလာဖျားရှေ့မှာအတူတူပဲဖျားအတက်မပြူတာဖြစ်ပါတယ်တော့ဒီကနေ့မှုတော်ထဲမှာဆက်ကတဲ့အခါမှာဖျားရှေ့မှာသုံးဝင်တဲ့အခါမှာတခါတလေကို့မှာခက်ခဲတဲ့ရှစ်တတ်ပါတယ်ကို့
ဥရဲ့ယုံကြည်ခြင်းမှာအားနေတတ်ပါတယ်အခက်ခဲတွေမတတ်နိုင်တဲ့အရာတွေများရှိပါတယ်ဒါပေမဲ့အရှိအရှက်တိုင်းဖျားရှင်မှာသုံးဖို့ပါအာမင်ဖခင်ကတရားမပြုပြထားဖြစ်ပါတယ်ဒါကြောင့်ဖခင်ဟာဂျူးလေးပဲယူလာယူလာမင်းရဲ့စိတ်အပေါ်မှာအာမင်ဒါတောင်းဖို့မရှိလို့ဖခင်ကပြောတယ်ဖခင်မဟုတ်ဘူးတကယ်နှလုံးသားကနေယူလာမယ်ဆိုဖခင်တရားမပြုတာဖြစ်ပါတယ်ဒါတကယ်နဲ့ကျွန်တော်တို့အမှုတော်ထဲမှာဆက်ကတ်တဲ့အခါမှာတခါတလေကျွန်တော်ကအစ်စ်ခံရတဲ့အရာတွေများရှိပါတယ်သူများမျက်စိနဲ့မမြင်နိုင်တဲ့အရာတွေမဲရှိတတ်ပါတယ်။တခါတလေအိမ်ကနေဆွတ်တောင်းပေးနေတဲ့သူလည်းရှိတတ်ပါတယ်။သူများတော့မမြင်ဘူးဒါပေမဲ့ဖះမြင်တယ်အာမင်။တက်တက်လာကောင်တက်တက်လို့ရဘသူကမြင်မှလည်းပေါ့နော်။နွားတကောင်ဆွဲလာတော့မြင်မှာပေါ့နော်။ချမ်းသာတယ်လို့နွားတွေဆွဲလာ။မြင်ရောပေါ့ဒါပေမဲ့ဒါလည်းမကောင်းလို့ပြောတာမဟုတ်ဘူးနော်။ကောင်းပါတယ်။သူရှိတဲ့အတိုင်းဖះကိုချီးမွမ်းတာအာမင်။တချို့လည်းတူလေးကြတော့ကျွန်တော်ယုံကြည်သူအားလုံးဟာအဲ့ဒီဟာဆင်းရဲတန်းတော့ရှိပါတယ်ပေါ့နော်။တူလေးတကောင်တော့လူတိုင်းယူနိုင်တယ်။ဒါပေမဲ့အင်မတမဆင်းရဲတဲ့လူကဘာမှမရှိတော့ခူရီဂျူရီယူလာတတ်တယ်ဘာဖြစ်လို့တော့ခူရီဂျူရီလည်းတော့ဖန်တတ်တယ်လေစင်းရတဲ့လူတွေကအဲ့ဒါပဲယူလာမှဘုရားရှင်မှာလာတော့ကျွန်တော်ရဲ့တက်တာထဲမှာဘုရားအမှုတော်ထဲမှာဆက်ကတ်တဲ့ခါမှာတခါတည်းအငဲဆရာကြောင်းပေါင်းမှမရှိမင်းပင်နေရာပဲဆက်ကတ်နေဖြစ်စေဘုရားတည်တယ်အာမင်ယေရှုနာမနဲ့ပဲဆက်ကတ်နေဖို့ပဲလိုရတာဖြစ်ပါတယ်အသင်းတော်မှာယေရှုနာမနဲ့ပဲတည်ဆောက်နေဖို့ရတဲ့လိုရတယ်အဲ့ဒီနေရာမှာဘုရားဟာဒီကနေ့ကျွန်တော်ရဲ့ဆက်ကတ်ခြင်းပေါ်မှာတိမလေးတန်းတူပဲကောင်းချီးပေးမှာဖြစ်ပါတယ်အာမင်ဒီကနေ့ကျွန်တော်ဒီလိုဟောပေးနေကောင်းကြီးရတယ်လို့နားထောင်တဲ့လူကကျွန်တော်တစ်ကောင်းကြီးရတယ်လို့ရှေ့ကောင်းရှိနေတယ်။ဘာဖြစ်လို့နှုတ်ကပတ်တော့သူ့ကိုစဉ်းစားလာတဲ့ခါမှာလေကောင်းကြီးရပုံမှန်ရတဲ့လူတွေရှိနေတယ်။ဒီမှာရှေ့လို့တောင်းနေတယောက်တူမှာမဟုတ်ဘူး။နှုတ်ကပတ်တော့ရဲ့ကောင်းကြီးတော်မှဒီလိုထိုင်နေရင်းနဲ့ငက်ကလေးယူပြီးမှလာသူလိုလာပေမဲ့ဖျံကိုတကယ်စွန့်လုံးကကျွေးမဲ့ချင်းမွားပြီးမှလာတဲ့လူကကောင်းကြီးရမတူဘူး။ဒါကျွန်တော်တော့ကိုပြောပြချင်တာဖြစ်ပါတယ်ပေါ့နော်။ဒီမှာကျွန်တော်တို့ကဖောက်ရတာအိမ်မှာဒါမှရေးကြည့်တယ်ပေါ့နော်။တင်းနေသုံးတိကောတုံကိုငါတို့ဒီဘုရားသခင်ထံ၌အလွတ်လွတ်တော်သူချင်းဖြစ်ကြ၏။တင်တို့ဒီဘုရားသခင်ဥယျာဉ်တော်ဖြစ်ကြ၏။ဘုရားသခင်ကြောင်းတော်တိုက်လည်းဖြစ်ကြ၏တဲ့။အဲ့ဒီသုံးခုကျွန်တော်နည်းနည်းအထူးပဲရှင်းပြချင်တယ်။အဲ့ဒါသိရင်ကျွန်တော်အမှန်တမ်းပြောတယ်။နောက်ပါတိတစ်ချက်အနေနဲ့တင် gas fellow workers gas field gas bills တို့တော့သုံးခုပေါ်ပြထားတယ်ပေါ့နော်။ဒါကျွန်တော်တို့ဒါတစ်ခုတစ်ခုသွားချင်တယ်။ဘာမှမတခုအနေနဲ့ဒီမှာဘာထားလဲဆိုတဲ့အခါမှာအတိကဒီမှာအမှုတော်ဆို you are ဒီမှာ gas fellow workers အတိကတော့ဒီမှာကြည့်တဲ့ကမှာဖခင်ရဲ့အတူတူအလွတ်လုပ်တဲ့သူလို့ပြောတဲ့အတွက်ကြောင့်ဒါအမှုတော်ဆောင်တွေကိုပြောနေတာဖြစ်ပါတယ်ကျွန်တော်ဒီကနေ့တော့ဒီတစ်ချက်အိမ်မှာဒါမှအမှုတော်ဆောင်တွေကိုဖခင်တခင်ကောင်းမှာတင်းတော်မှာတိဆောက်တတ်ဖို့ရတဲ့ဖခင်တခင်ပေါ်ပြနေတာဖြစ်ပါတယ်ဒါကြောင့်အဲ့ဒီ၃ချက်တဲ့ပထမတစ်ချက်အနေနဲ့အမှုတော်ဆောင်တွေကိုပြောပြရတဲ့ဒီကနေ့ကျွန်တော်သိရတာဖြစ်ပါတယ်ဒီကနေ့ဒီမှာရှိတဲ့လူကပါလဲအမှုတော်ဆောင်တွေဖြစ်တာအာမင်ပြောကြည့်ပါဦးကျမ်းစာမှာပြောပါဆိုရှိသေးလားကျမ်းစာကလည်းထောက်ထားရှိတယ်ကျွန်တော်ကပါလဲအမှုတော်ဆောင်တယ်ဖြစ်ပါကျွန်တော်ကပါလဲယေပရောဟိတ်အမျိုးဖြစ်တယ်လို့ကျမ်းစာမှာဖော်ပြထားတာအာမင်ဒါကျွန်တော်တို့မှာရှိတဲ့လူအလုံးကပါလဲအမှုတော်ဆောင်ဖြစ်ပါတယ်တစ်ဖက်မှာလည်းကျွန်တော်အလုံးကပါလဲအသင်းသားတွေဖြစ်ပါတယ်အဲ့ဒါလည်းတီးဖို့ရတဲ့လူရတယ်ပေါ့နော်တခါကျကျွန်တော်အမှုတော်ဆောင်တယ်ဖြစ်ပါတယ်ပဲတစ်ဖက်ပဲသွားတာလေဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်အသင်းသားတွေဖြစ်ပါတယ်ဒါကျွန်တော်ဒီမှာပထမတစ်ချက်အနေနဲ့ကျွန်တော်ကဘုရားရဲ့ဖျားရဲ့အစေခံနေဖြစ်ပါတယ်အမှုတော်ဆောင်နေဖြစ်ပါတယ်လို့ဖော်ပြနေတာဖြစ်ပါတယ်ငါတို့တွေဖျားတခင်နိုင်အလုတ်လုတ်တော့သူချင်းဖြစ်ကြအီးလို့ဖော်ပြတာဖြစ်ပါတယ်အဲ့ဒီဖျားတခင်နိုင်အတူတူအလုတ်လုတ်ချင်းဖြစ်ကြအီးလို့ပြောတဲ့အခါမှာကျွန်တော်တို့ကြည့်အောင် We serve God we belong to God and his fellow ministers God's fellow workers we are God's partners ဒီမှာကျွန်တော်ဒီမှာကြည့်တဲ့အခါမှာအဲ့ဒီ minister လို့ပြောတဲ့ခါမှာကျွန်တော်အင်မတန်မှအရေးကြီးတယ်ကျွန်တော်အမှုတော်ထဲမှာဆက်ကတ်တယ်လို့ပြောတဲ့ခါအမှုတော်ဆောင်ဆိုတာဘာလဲဆိုတော့ကျွန်တော်တေချာသိဖို့ရတဲ့လိုအပ်တာဖြစ်ပါတယ်အမှုတော်ဆောင်နော်အမှုတော်ဆောင် minister ဆိုဘာကိုပြောလဲဆိုတဲ့ခါမှာဒီမှာကျွန်တော်ခဏဒီမှာတခုသိရတယ်ပေါ့နော်ဘာလို့ဆိုတဲ့ခါမှာ we belong to God as his fellow ministers God's fellow workers ဖယားနဲ့တူအလုတ်လုပ်တဲ့သူကို minister အမှုတော်ဆောင်လို့ခေါ်တယ်တဲ့ကိုကြိုက်သူလို့လုပ်တဲ့လူကအမှုတော်ဆောင်မဟုတ်ဘူးနော်ကျွန်တော်လည်းပြောမယ်နော်ကိုနေတဲ့တို့လှုပ်ချင်တဲ့သူကဒါမှမဟုတ်တော့မဟုတ်အမှုတော်ဆောင်ဆိုဖယားနဲ့အတူတူအလုပ်လုပ်တတ်တဲ့သူပြောနေတာဖယားနဲ့အတူတူညှိပြီးမှသွားတတ်တဲ့သူပြောနေတာဖယားစကားအတိုင်းသွားတတ်တဲ့သူပြောနေတာဖယားမုန်းရှယ်ချင်တော့ဖယားပြောတဲ့အတိုင်းသူကသွားတာဖယားမလုပ်နဲ့ဆိုသူမလုပ်ဘူးဖယားပြောတဲ့အတိုင်းသူသွားတယ်ဖယားမသွားတဲ့သူမသွားချင်တော့တိမ်တက်ရိုက်ရသူတို့ရက်တယ်တိမ်ထွက်ရသူတို့ထွက်တယ်ဒီကနေ့အမှုတော်ဆောင်လို့ပြောတဲ့အခါမှာဖယားနဲ့အတူတူလှုပ်တဲ့သူပဲပြောနေတာကိုကြိုက်လို့လှုပ်တဲ့သူအမှုတော်ဆောင်လို့မခေါ်ဘူးအဲ့ဒါအမှုတော်ဆောင်မို့အဲ့ဒါပါလေတချို့ကပြောတယ်ပါလေဝန်အတွက်အမှုတော်ဆောင်တဲ့လူလေးရှိတယ်ဖခင်ပြောတာမဟုတ်ပဲသူ့အတူသွားနေတဲ့သူလည်းအများကြီးရှိတယ်
တော့မှုတော်ဆောင်ဆိုဘာလဲဖခင်နဲ့သူတို့သွားနေပြီးမှဖခင်နဲ့သူတို့လုံနေဖခင်ရဲ့ partner ဆိုတာဖခင်နဲ့လင်မယားလို့လို့ဆွနေတိုင်ပြီးမှလှုပ်တဲ့သူကမှုတော်ဆောင်တော့ခေါ်တာဦးညင်ရမှာပေါ့နော်ဖခင်နဲ့သူတို့ဆွနေတိုင်ပြီးတယ်ဖခင်ရှိမှတိုးဝင်တယ်ဒူးထောက်တယ်ဆွတ်တောင်းတယ်ဖခင်ဖက်မှာပြောက်ကိုကိုးကွယ်တယ်ဖခင်နဲ့မိတ်ထားတာဖွဲ့တဲ့သူတော့အမှုတော်ဆောင်တော့ခေါ်တယ်တဲ့ဒီမှာကျွန်တော်ဆက်သွားရအောင်ဒီမှာကျွန်တော်အမှုတော်ဆောင်လို့ပြောတဲ့အခါမှာကျွန်တော်တို့ကိုတူများလာဆောင်ပေးဖို့မဟုတ်ဘူးကျွန်တော်ကဘာလဲ to serve not to be served means ဒီမှာကျွန်တော် to serve not to be servedကျွန်တော်တို့ကလူတွေကခံပို့ရတယ်လူတွေရဲ့အစေကိုခံယူပို့ရတယ်မို့ကျွန်တော်ကလူတွေရဲ့အစေကိုခံသခင်ရဲ့အစေကိုခံပို့ရတယ်ဖြစ်တယ်တဲ့အဲ့တော့မှဒီမှာအများကြီးပေါ်တော့ဒါမဲ့ကျွန်တော်အနေနဲ့ဟိုလစ်တင်ကနေပါထားလဲဆိုတဲ့အခါလစ်တင်ကထူဆပ်ပေါ့နော်အဲ့ဒီမင်းနစ္စတာဆိုတဲ့အမှုတော်ဆောင်ကိုပြောတဲ့အခါမှာအစေခံဆိုတဲ့သဘောရတာဖြစ်ပါတယ်ဒါကျွန်တော်အမှုတော်ဆောင်တွေဖြစ်တယ်လို့ပြောတဲ့အခါမှာကျွန်တော်ဘယ်သူတွေလဲအစေခံနေဖြစ်တယ်တဲ့အာမင်တခင်ရဲ့အစေကိုခံရလို့ဖြစ်တယ်လို့ကျွန်တော်တခင်ရဲ့အစေဘလို့ခံမလဲဆိုတော့အချင်းချင်းကျွန်တော်တယောက်နဲ့တယောက်အစေခံပြီးမှသွားဖို့ရတဲ့လိုအပ်တာဖြစ်ပါတယ်ဒီမှာကျွန်တော်လက်တင်ကနေတဲ့မင်းစလာဘက်ကို S ဒီမှာကျွန်တော် Greek ကျတော့ Diakonos ပေါ့နော် book originally was for wither တော့ဘာလဲ wither ဆိုတော့သပွဲထိုးကဲတို့သွားတတ်မှတ်ပေးတာဖြစ်ပါတယ် Greek စကားမှာ minister ကိုအမှုတော်ဆောင်ကိုပြောတဲ့အခါမှာတဲ့သပွဲထိုးတွေဖြစ်ကြပါတယ်လို့ပြောနေတာအာမင်သပွဲထိုးဆိုတာကျွန်တော်တကယ်တော့ဟိုဝိတ္တဆိုတိတဲ့နိုင်ငံတော့အဲ့တလာတဲ့ခါမှာတန်ရှိလို့ပေးရတယ်ဒီမှာမလေးရှားမှာစပွဲထုမလို့တော့သိမရှိဘူးတင်တယ်နော်ကျွန်တော်လည်းလုပ်ဘူးတယ်မို့ဒီမှာကျွန်တော်ကတ်တင်နဲ့လက်ပိုင်မလာနေကြတယ်မို့အဲ့လိုလည်းစပွဲထုတွေအိုးအချမ်းခိုင်းတဲ့လူအများကြီးခံရတယ်တကယ်စစ်ခံခဲ့တာအမှုတော်ဆောင်ဆိုတာ grace စကားမှာတော့ကျွန်တော်ဗာလဲဆိုတဲ့ခါမှာစပွဲထုကဲလို့ကိုယ့်ရဲ့နှလုံးသားဟာနှိတ်ချခြင်းနှလုံးသားနဲ့အမှုတော်မှာဆက်ကပ်ဖို့တဲ့လူကတာဖြစ်ပါတယ်အဲ့ဒါကိုကျင်းနေကျွန်တော်အမှုတော်ဆောင်ဖယားနဲ့ fellow worker ဖះနဲ့သူတို့အလုတ်လုတ်တဲ့သူဖះနဲ့သူအလုတ်လုတ်တဲ့သူလို့ပြောတဲ့အခါဖះတခင်နဲ့အလုတ်လုတ်တော့သူချင်းဖြစ်တယ်လို့ပြောတဲ့အခါမှာဖះနဲ့သူတို့လုတ်တယ်လို့ပြောတဲ့အခါမှာဖះရဲ့အစေကိုတကယ်ခံတဲ့သူပဲဖြစ်ပါတယ်ကျွန်တော်စေစားဖို့ရအတွက်တနေ့ကျကျွန်တော်ဗါလဲဒီအချိန်မှာကျွန်တော်ကတကယ်ပဲကျွန်တော်စေစားခြင်းကျွန်တော်ရဲ့ဘယ်လိုပြောလောကမှာတော့နေတဲ့အခါမှာကျွန်တော်စေခံနေနေဖြစ်ပါတယ်ဒါပေမဲ့တနေ့ကျရေဧရိယာရာကျွန်တော်အခုဒီမှာကျွန်တော်စေခံနေပြီမှာတနေ့ကျဧရာရဲ့တန်ဖိုးဟာခရစ်တော်ရဲ့နေ့ရက်မှာကျွန်တော်ဗါလဲခရစ်တော်နဲ့သူဘုန်းဆစ်စီထဲမှာကျွန်တော်နေရမှာဖြစ်ပါတယ်အာမင်လောလောဆယ်တော့ကျွန်တော်စေခံနေတဲ့ဖျားထားတယ်ဘာဖြစ်လို့ထားလဲလို့မေးတဲ့အခါမှာခဏတာနေရတဲ့ဒီလောကမှာအစေခံခြင်းဟာထောင်ရနဲ့ရှိတဲ့တသက်တာထဲမှာတကယ်နဲ့ဖျားနဲ့သူစိုးစားရတော့ခွင့်ကိုရမှာဖြစ်ပါတယ်အာမင်အဲ့ဒါကြီးမှတာမအရေးကြီးရနော်ခဏတာနေတဲ့ဒီလောကမှာအစေခံခြင်းထောင်ရနဲ့ရှင်တဲ့ဖခရစ်တော်နဲ့သူခရစ်တော်နဲ့သူဘုန်းဆစ်စီထဲမှာကနေ့ဝင်ဆိုင်ရမယ့်သူတွေဖြစ်ပါတယ်တော်ဒီကနေ့ကျွန်တော်အိမ်မတမတံပိုးရှိတဲ့ຢာတွေဖြစ်ပါတယ်ဒါကြောင့်အမှုတော်ဆောင်ဆိုတာဗာလဲကနေ့ကျွန်တော်တို့အစေကိုခံတော့သူကိုပြောနေတာဖြစ်တယ်ဆိုဆိုတရားဖြစ်ကျွန်တော်တို့နားလဲတယ် we are not workers for god but workers who belong to god လို့ပေါ်ပြတယ်အတိတ်ကကျွန်တော်အလုတ်တမားလို့ပြောတဲ့အခါမှာတဲ့ဖခင်ကျွန်တော်တခါတယ်ဖခင်အမှုတော်ဆောင်မယ်အမှုတော်ဆောင်မယ်လို့တာပြောတာဒါပေမဲ့ကျွန်တော်ကဗာလဲအမှုတော်ဆောင်နေတဲ့ဖခင်တခါကျွန်တော်တို့ကိုဝယ်ထားတာဖြစ်ပါတယ်သူပိုင်တာဖြစ်ပါတယ်လို့ပြောပြချင်တာဖြစ်ပါတယ်အာမင်ကျောင်းတကာတဲ့ဖခင်မှုတော်ဆောင်မယ်ဖခင်မှုတော်ဆောင်ပြောပေမဲ့တကယ်တော့ဒီအမှုတော်ဆောင်ခွင့်ရတယ်လေဖခင်ရဲ့ကျေးဇူးတော်ကြောင့်ဖြစ်ပါတယ်။ तू ပိုင်လို့ तू ကျောင်းလို့ဝယ်ထားတာအဖိုးနဲ့ဝယ်ထားပြီးမှ तू ရဲ့မှုကိုဆောင်ရတာဖြစ်တယ်။အာမင်။အိမ်မတမတန်ဖိုးရှိတဲ့ຢာတွေဖြစ်ပါတယ်။ကျွန်တော်ဆောင်နိုင်လို့ဆောင်တာမဟုတ်ဘူးပြောချင်တာရနိုင်လို့ကျွန်တော်လုပ်တာမဟုတ်ဘူး။ဖခင်တကယ်တန်ဖိုးနဲ့ဝယ်ထားပြီးမှငါ့မှုတော်ထဲမှာဆက်ခခွင့်မင်းရှိတယ်။ယေရှုခရစ်ဖြစ်မင်းဒီကနေ့ကနေစပြီးမှငါ့ရဲ့အိမ်တော်ထဲမှာတန်ရှင်ရဲ့ခုံစင်ပေါ့နော်လိုအပ်တဲ့နေရာမှာကုညင်ပါဆိုတာဖခင်အခွင့်အရာထုတ်ပေးတာချင်းဖြစ်ပါတယ်အာမင်ဖခင်လှုပ်ခိုင်းတဲ့အတွက်ကြောင့်ဒီကနေ့ကျွန်တော်တို့ဒီမှာ praise worship လို့ရတယ်ချီးမွမ်းရတီးခတ်ရတယ်ဆိုတာကျွန်တော်တို့လုပ်နေတာမဟုတ်ဖခင်လှုပ်ခိုင်းလို့ကျွန်တော်လုပ်ရတာဖြစ်ပါတယ်အာမင်ဖခင်ပိုင်တဲ့သူတွေဖြစ်ပါတယ်လို့အဲ့တော့ပြောပြချင်တာဖြစ်ပါတယ်ဒါကျွန်တော်တို့ဒီမှာကျွန်တော်ကဖခင်နဲ့သူတို့တွားလိုက်တဲ့ကြောင့်တလုံးတဝတေလှုပ်ဆောင်တတ်ဖို့ရတဲ့အိမ်မတမအရေးကြီးတယ်ဒီမှာဒီတစ်ချက်အိမ်မတမအရေးကြီးတယ်you are god's field ယုံကြည်သူများကိုပြောပြနေတာဖြစ်တယ်ဒါဒီမှာကျွန်တော်ပုံမှန်လို့ပါတယ်တင်တို့ဒီဘုရားသခင်ဥယျာဉ်တော်ဖြစ်ကြဤတဲ့ဘုရားသခင်ဥယျာဉ်တော်ဖြစ်ကြတယ် god's field အဲ့တော့ယုံကြည်သူကိုပြောနေတာကျွန်တော်ယုံကြည်သူအလုံးဘာလဲဆိုတာဘုရားသခင်ရဲ့ဒီမှာပုံမှန်လို့ဥယျာဉ်တော်ဖြစ်တယ်တဲ့ဘုရားသခင်ရဲ့ lady ဖြစ်တယ်တဲ့ lady fan ဘောကိုရှိတယ်ကောင်သူ့ရဲ့ lady သူ့ရဲ့ဥယျာဉ်တော်ဖြစ်တယ်လို့ပြောနေအဲ့တော့ဘသူပြောလဲယုံကြည်သူရောက်စတဲ့ရတက်တော်ပြောနေတာဖြစ်ပါတယ်အဲ့ဒီထဲမှာကျွန်တော်ရောက်စတဲ့ရပါတာဖြစ်ပါဘုရားသခင်ရဲ့ဥယျာဉ်တော်ဖြစ်တယ်ဒါကြောင့်ဥယျာဉ်ဖြစ်တဲ့အတွက်ကြောင့်ဥယျာဉ်ဆိုတာဘာဖြစ်ရမလဲအသင်းတော်ဆိုတာဘုရားသခင်ရဲ့ဥယျာဉ်တစ်ဖွဲ့ထားတာဖြစ်ပါတယ်အေဒီဥယျာဉ်ကဲလို့ဖျားထားတာဖြစ်ပါလားအာမင်အိမ်မတမလှပတဲ့ဥယျာဉ်ဖြစ်ပါတယ်အိမ်မတမကောင်းတဲ့နေရာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ယုံကြည်သူက
ဖျားကိုယုံကြည်တဲ့သူအတင်းတော်မှာမရှိဘူးဆိုသူရဲ့တတ်တာထဲမှာအိမ်မသားမဆုံးရှုံးတာဖြစ်ပါဘာဖြစ်လို့လဲအတင်းတော်ဆိုတာဖျားသခင်ရဲ့ပါလဲဒီမှာကျွန်တော်ဥယင်တော်ဖြစ်တယ်တဲ့အာမင်အဲ့ဒါကိုကျွန်တော်လည်းပြန်ပြောပြချင်ဥယင်ဆိုတာပါလဲဆိုတဲ့အခါမှာနံပါတ် 1 ဥယင်တော်လို့ပြောတဲ့အတွက်ကြောင့်ဥယင်တော်ဆိုပါလဲဆိုတဲ့အခါမှာကျွန်တော်တို့ကြီးထွားရမယ့်နေရာဖြစ်တယ်အာမင်မင်းအတင်းတော်မှာအတင်းတော်ဆိုတဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာဆိုတဲ့ယုံကြည်သူစုစည်းတဲ့နေရာဘယ်လောက်ယေကြည်တယ်ဆိုတဲ့အခါမှာကျွန်တော်တို့ရဲ့ဝိညာဉ်ရဲ့မှာကြီးထွားမယ့်နေရာဖြစ်ပါတယ်ဥပမာကျွန်တော်လေထဲမှာဗားဒီပြိုးပြီးစိုက်တဲ့အခါမှာအဲ့ဒီပြိုးပြရပါလဲ
ခဏနှုတ်ကဲတော့မဟုတ်ပဲနဲ့အခဲကိုစားပြီးမှနှုတ်ကပတ်တော့စားပြီးမှကြီးထွားမဲ့နေရာကိုအတင်းတော်လို့ခေါ်တာဖြစ်ပါတယ်တော့ဒီကနေ့ကျွန်တော်တို့ရဲ့အတင်းတော်ထဲမှာကြီးထွားမဲ့သူတွေအများကြီးလိုအပ်တယ်ကြီးထွားဖို့ရောက်တဲ့ဘုရားလုပ်နေတာဖြစ်ပါတယ်ဟိုကျွန်တော်ဆွတ်တောင်းခြင်းထဲမှာတက်တက်ခါမယ်ဟိုသူများဆွတ်တောင်းတဲ့ခါမှာကိုယ်လေးဘာဖြစ်ကျူးစာတခါလေးမပြီးတော့တခါလေးဒါမှမဟုတ်ကျွန်တော်တို့ဆွတ်တောင်းဆွတ်တောင်းရင်းနဲ့ပါလေနောက်ကြရသူဆွတ်တောင်းတက်လာမှာဖြစ်ပါဒါမှမဟုတ်ကျွန်တော်နေပထမကျွန်တော်ဆွတ်တောင်းတာကိုမခံနိုင်ဘူးလေသူများတနားလေးဆွတ်တောင်းနေတယ်လေဆွတ်တောင်းနေကိုက5မိနစ်ဆိုမှဆွတ်တောင်းစရာမရှိတော့ကုံတော့ပြီဟိုအဆဆိုးတခါလေးပြီးတော့ပြီကုံတော့ပြီဒါပေမဲ့ကျူးစာမထိုင်နေတယ်ထိုင်နေတယ်တဖြည်းဖြည်းပါဖြစ်သွားလဲအဲ့ဒီတန်ရှင်တော်ဝဉ္ညတော်ကျွန်တော်တိုးထီလာတဲ့ခါမှာလေမနာတာဆွတ်တောင်းနေတာဖြစ်ပါတယ်ဟိုသူများထက်တော့မှကိုကမနာချင်တော့ဆွတ်တောင်းခြင်းမှတက်လာမှာဖြစ်ပါတယ်ဟိုသူများတက်တက်ခံတယ်ကိုကတက်တက်မခံတော့ဘူးဒါမှတက်တက်ခံချင်ချင်တရှင်တော်ဝင်တော့ကိုကလှုပ်လှုပ်လာတဲ့ခါမှာလေကိုမတက်တက်ခံစရာအများကြီးဖြစ်လာတာအသက်တာတိုင်းမှာကျွန်တော်ရဲ့တက်တာထဲမှာတက်တက်ခံမှာဆိုအများကြီးရှိတယ်ဗျုံချစ်သူရဲ့တက်တာထဲမှာနမိတ်လက္ခဏာနဲ့တက်တက်ခံမှုရတဲ့ဖျားအများကြီးပေးထားတာဖြစ်ပါတယ်အဲ့တော့တက်တက်ခံတက်လာမှာဖြစ်ပါတယ်တော့ကျွန်တော်ဒီလိုအတင်းတော်ဆိုတာဒါကြောင့်ပြောတော့ကျွန်တော်ဖျားရဲ့လေလို့တတ်မှတ်ထားတဲ့အဲ့ဒီနေရာမှာကြီးထွားဖို့ရတဲ့ဖျားတက်ခံလို့တော့ရှိတယ်ကြီးထွားပြီးမှပါလေအစတရားမကတော့ကောင်းချီးမင်္ဂလာနဲ့တည်ဖို့ရတဲ့ဖျားတက်ခံလို့တော့ရှိတယ်အာမင်ယာကုပ်ကတခါဆိုင်တာနဲ့ပါလေအစတရားတည်တယ်တဲ့30မိုးတော့တခါလက်တရားတည်တာရာကိုဆိုင်တဲ့ခါမှာလေတကယ်နဲ့ကျွန်တော်ရဲ့တင်းတော်မှာပေါင်ဝင်တဲ့ခါမိတ်ဆွေရဲ့တက်တာအစ်တဲ့တက်တာတကယ်ခံစားရမှာဖြစ်ပါဒါမဲ့ဒါတကယ်နဲ့ကျွန်တော်တို့အတင်းတော်မှာများများပေါင်ဝင်ဆက်ကပ်ဖို့တဲ့လိုအပ်တာဖြစ်ပါတယ်။ဟောတခုခုဆွတ်တောင်းပါဆိုတဲ့ခါမှာဟာကေရှာပဲကျွန်တော်အစ်မဆွတ်တောင်းမယ်မတောင်းတတ်တောင်းတတ်တောင်းတတ်တောင်းပါမလို့ကလေးဆိုတာစတော့ပေတောင်းတတ်မလဲပေါ့နော်ကလေးဆိုတာစတော့အဖေခေါ်မခေါ်တတ်တယ်ဘူးလေဒါမဲ့ဖြည်းဖြည်းဖြည်းခေါ်တဲ့ခါမှာနောက်ပိုင်းကျတော့အဖေခေါ်လို့နားတော်မငြင်းလာမှာပေါ့နော်ဒါကျွန်တော်တို့အတ္တတာထဲမှာအတင်းတော်ဆိုတာလေဖျားတကြီးရဲ့လေတော်ဥယီတော်ဖြစ်တယ်လို့ပြောပြနေတာဖြစ်ပါတယ်။ဒါကျွန်တော်တို့ရဲ့ကြီးထွားရာကျွန်တော်တို့ရဲ့တိုးပွားရာများပြားနေရာဖြစ်ပါတယ်။ဘာဖြစ်လို့ဒီမှာကျွန်တော် to a place growth for God's people not only ဒီမှာကျွန်တော်ခဏကျွန်တော်ဖတ်တဲ့ရာပေါ့နော်။ဒီမှာကျွန်တော်နောက်ပတ်3တစ်ချက်ကိုကြည့်တဲ့အခါမှာအတင်းတော်ဆိုတာဖျားရဲ့လေကွက်ဖြစ်တဲ့အတွက်ကြောင့်ဖျားတခင်ပါလေကျွန်တော်တို့လေထဲမှာဆက်ပြူတဲ့အခါမှာမိုးဒီလေဒီအဝဖျားတော့တော့ပပုံးပေးတာဖြစ်ပါတယ်ဒီကနေ့သူနည်းတူပဲအသိန်းတော်မှာလဲကျွန်တော်လည်းပြောမယ်နော်ကိုပောင်ဝင်တဲ့နေရာမှာတိတ်ဆော်ရှုဆော်ပောင်ဝင်တဲ့အခါမှာဘုရားသခင်ကဝဉ္ဇင်တော်အဖေကျွန်တော်တို့ဘုံမှာထောက်ပတ်ရရတဲ့အမြင်ရှိတယ်ခရစ်တော်ရဲ့အသွေးတော်အဖေအသိန်းတော်ဖြစ်စေတယ်အဲ့ဒီအသိန်းတော်ဘုံမှာကုညီမှဆမ်းမဲ့တန်ရှင်တော်ဝဉ္ဇင်တော် helper ဆိုတဲ့တန်ရှင်တော်ဝဉ္ဇင်တော်ကလေကဲလို့မီးကဲလို့ဒီကနေ့ကျွန်တော်လှုပ်လှုပ်မှာဖြစ်ပါဒါမဲ့အဲ့ဒီမှာကျွန်တော်တိတ်ဆော်ရှုဆော်ပောင်ဝင်တဲ့အခါမှာရစ်တင်ရတော့ခွင့်ကိုဘုရားပေးမှာဖြစ်ပါဒါမဲ့ဒီကနေ့ကတော့ဝိညာဉ်တည်းဆိုကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်လူတိုင်းလည်းမြင်တွေ့ရကိုယ်ကတက်တာမလဲကိုမြင်တွေ့ရမှာဖြစ်ပါတယ်အတင်းတော်မလဲသူများကြည့်တဲ့ခါမှာမြင်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်အတင်းတော်ဆိုတာဒီကနေ့ဖျားရရှိတော်မဥယျတော်ကဲလို့ဖြစ်တယ်အဲ့ဒီမှာကျွန်တော်ကြီးထွားရဖြစ်ပါတယ်ဒါကြောင့်ရှိတဲ့နေရာမှာတနေရာမှာတော့မိတ်ဆွေအနေနဲ့ဆက်ကပ်ဖို့တဲ့လိုအပ်တယ်ရှိတဲ့နေရာမှာမိတ်ဆွေပါဝင်နေဖို့ရတဲ့လိုအပ်တာဖြစ်ပါတယ်အဲ့လိုပါဝင်နေနောက်ဆုတ်ပေးမှလည်းမပါဝင်နိုင်ရင်ရှိတဲ့နေရာမှာဒူးထောက်ပေးမှဆုတ်တောင်းပေးပါအတင်းတော်တဲ့ဆုတ်တောင်းပေးပါယုံကြည်သူများတဲ့ဆုတ်တောင်းပေးပါအမှုတော်ဆောင်တဲ့အတွက်ကျွန်တော်ဆုတ်တောင်းပေးပါအဲ့ဒီနေရာမှာမိတ်ဆွေတို့ကြီးမားစွာကြီးထွားချင်းဆိုတာတွေ့လာမှာဖြစ်တယ်ဆိုတော့ပြောပြချင်တာဖြစ်ပါတယ်။နောက်တစ်ချက်ပါလဲဆိုတဲ့အခါမှာဒါကျွန်တော်အတင်းတော်ဆိုဘုရားတခင်ကျောင်းတော်တိုက်လဲဖြစ်တယ်တဲ့။အတင်းတော်ဆိုပါလဲဘုရားတခင်ကျောင်းတော်တိုက်ဖြစ်တယ်တဲ့။အဲ့ဒါလဲကျွန်တော်သိဘူး။အဲ့ဒါလဲယုံကြည်သူကိုလည်းပြောနေတာယုံကြည်သူကရောက်စတဲ့ကိုပြောနေတာဖြစ်ပါတယ်။အတင်းတော်ဆိုတော့ပါလဲဘုရားတခင်ကျောင်းတော်တိုက်ဖြစ်တယ်တဲ့။ God's building လို့တော့ပေါ်ပြထားတာပေါ့နော်။ဒါမှကျောင်းတော်တိုက်ဖြစ်တဲ့အတွက်ကြောင့်သူကအိမ်နဲ့ခိုင်နိုင်လို့ပြောပြနေတာဖြစ်ပါတယ်ဒါကိုခဏကျွန်တော်ပထမဖတ်တဲ့နေရာမှာတွေ့ပါပဲအတင်းတော်မှာတဲ့ခဏကျွန်အမီတမန်တရားကိုအမီတကယ်အမီတဟဲပြုတယ်ဆိုတော့ဘာကိုပြောရလဲ
ဟိုတော့ကျွန်တော်ခုကျွန်တော်ခန့်တမလာလိမ့်မယ်အမေတဟဲပြုတ်တယ်ဆိုတော့ဘာပြောလဲကျွန်တော်ဟိုတော့ပြောပြဘလို့အော်ဟုတ်တယ်ဒီကညီမပြောတော့ဗောနအတင်းတော်ဆိုအမေတဟဲပြုတ်တယ်ဆိုတော့ဘာပြောလဲဆိုအတိုင်းကိုပြောနေတာဖြစ်ပါတယ်ဒါကြောင့်အတင်းတော်ကိုတော့ဖျားဘာနဲ့ဖော်ပြအင်ရင်နေနဲ့ဘိန်ဒီတစ်ခုအနေနဲ့တော့ဖော်ပြတာဖြစ်ပါတယ်ဒီမင်းနေနဲ့ဘိန်ဒီကိုပြောနေတာမဟုတ်ဘူးဒါမှအဲ့ဒီဘိန်ဒီကဲတို့ယုံကြည်သူတွေရောက်စတဲ့ဒီတော့ကြကြနေရာကြကြရှိတော့နေရာကိုဖျားတိခိုင်းစီချင်တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ခဏဒီမှာကြည့်မယ်နော်။အတင်းတော်ဆိုတော့ဗာလဲလို့မေးတဲ့ခါမှာတမန်တရားကိုအမြင်တကယ်ဖြစ်ဖို့ရတဲ့လိုအပ်တာဖြစ်ပါတယ်။ကျွန်တော်တို့ယုံကြည်သူအလုံးထဲမှာဗာလဲနှုတ်ကပတ်တော်ရှိဖို့ရတဲ့လိုအပ်တယ်။အဲ့ဒီနှုတ်ကပတ်တော်ရှိတဲ့လိုအပ်ပါလဲတိုင်နေနဲ့မမရက်တင်နိုင်မှာဖြစ်ပါတယ်။အဲ့လိုဆိုကျွန်တော်တို့ရဲ့တတအတင်းတော်ကဖျားတခင်ဗာလဲအဲ့ဒီအတင်းတော်မှာတဖြည်းဖြည်းသူ့ရဲ့တိဆောက်ချင်းကောင်းကြီးမင်္ဂလာကျွန်တော်မပြဝလာမှာဖြစ်ပါတယ်အရောက်စတဲ့မှာဖျားရဲ့နှုတ်ကပတ်တော်ရှိပွင့်ရတဲ့လိုအပ်တယ်အရောက်စတဲ့မှာနှုတ်ကပတ်တော်ရဲ့ foundation ရှိပွင့်ရတဲ့လိုအပ်တယ်ဒါကျွန်တော်အတင်းတော်ရဲ့ဟိုကောက်ပြောပြပြတဲ့ကြောင့်ကျွန်တော်လည်းတော့မပြောတော့ဘောနော်ဒါကျွန်တော်အရောက်စတဲ့ရဲ့ foundation နှုတ်ကပတ်တော်ရှိပွင့်ရတဲ့လိုအပ်တယ်အရောက်စတဲ့ရဲ့ဒီကနေ့ကျွန်တော်ရဲ့အသက်တာထဲမှာတိုင်ကဲလို့ရက်နေဖို့ရတဲ့နှုတ်ကပတ်တော်လိုအပ်တာဖြစ်ပါတယ်ဒါကပါလေအတင်းတော်ဆိုတော့ဘိန်ဒီတစ်ခွက်နည်းနည်းတူဖျားရခင်ကျွန်တော်ဖော်ပြနေတာဖြစ်ပါတယ်ဒါဒီကနေ့ကျွန်တော်ရဲ့အသက်တာထဲမှာတကယ်ပဲအတင်းတော်တိဆောက်ဖို့ရတဲ့ဘာလို့အလဲဆိုနှုတ်ကပတ်တော်လိုအပ်တာဖြစ်ပါတယ်နှုတ်ကပတ်တော်နဲ့တိမတိဆောက်တတ်ဖို့ဆိုကျွန်တော်ဘယ်လိုမှမရပါဘူးပေါ့နော်ဒီမှာကျွန်တော်အတိတ်ကဒီ foundation နဲ့ပါနေငယ်ပြောပြခြင်းနဲ့ဘုရားတခင်ကျေးဇူးတော်ကိုငါခံရတယ်နေရချင်းလေမန္တဘိဒုကကေရောတမ်းမြစ်ကိုချပြအခြားသောသူတွေသတ်ဆွေတိဆောက်လေတို့ရတဲ့အဘယ်တို့သတ်ဆွေတိဆောက်ဒီကိုလူတိုင်းတတိပြုပါစေလို့ဖော်ပြထားဖြစ်ပါတယ်တော့ကျွန်တော်အတင်းတော်ဆိုတဲ့အစော်ကြည့်တဲ့အခါမှာကျွန်တော်ကြော်ပြပြောလိုက်မယ်နော်ဒီမှာအဲ့ဒီကတော့ foundation ကောင်းဖို့ရတဲ့လိုအပ်တာဖြစ်ပါတယ်အဲ့ဒီ foundation ယုံကြည်သူတော့ကျွန်တော်အသင်းတော်ဆိုတာဘာလဲဆိုတဲ့အခါမှာယုံကြည်သူရဲ့အသက်တာအတ္တိကိုပြောနေတာဖြစ်ပါတယ်အဲ့ဒီအသက်တာအတ္တိစုစည်းတဲ့နေရာကအသင်းတော်လို့ပြောလာတာဖြစ်ပါတယ်ဒါကြောင့်အသက်တာအတ္တိမှာဘာလဲနှုတ်ကပတ်တော်ရှိဖို့ရတဲ့လိုအပ်တယ်မတ်တဲ့အခန်းကြီးခွန်ငယ်24ကနေကြည့်တဲ့အခါမှာအချင်းသူတွေငါဟောပြောလို့ဒီစကားကိုကြားရနားထောင်ရထိုးတူသည်ကြောက်ပေါ်မှာအိမ်ဆောက်တော်ပညာရှိနဲ့သူကြသူเจ้าကိုငါပုံပြမိတဲ့မိုးရွာရဲ့ရေစီးတွေနဲ့လေလာရဲ့သူအင်ကိုတိုက်တည်ရှိတော်တဲ့ကြောက်ပေါ်မှာတည်တော်ကြောင့်မပြိုမလဲနေအချင်းသူတွေငါဟောပြောတော့ဤစကားကိုကြား၍နားမထောင်ပဲနေထိုးတူဒီတဲပေါ်မှာအိမ်ဆောက်တော်လူမိုက်နဲ့သူเจ้าကိုငါပုံပြမင်းတဲ့မိုးရွေရေစီးဒီနဲ့လေလာရဲ့သူအင်ကိုတိုက်တော်အခါကြီးစွာတော်ပြိုလဲချင်းတို့ရောက်လေဒီဟုဟောတော်မူ၏တဲ့ဒါကြောင့်ကျွန်တော်ဒီမှာကျွန်တော်အဓိကရေးကြည့်တာတင်းတော်ကိုကျွန်တော်ဘယ်လိုတည်ဆောက်မလဲဆိုတဲ့အခါမှာဒီမှာကျွန်တော်ငါဟောပြောဤစကားကိုကြား၍နားထောင်၏တဲ့ဖျားရဲ့စကားကိုကြားပြီးမှနားထောင်မှဝန်ခံပြီးမှအဲ့ဒီအတိုင်းအသက်ရှင်တတ်သောယုံကြည်သူတွေဖြစ်ဖို့ရတဲ့လိုအပ်တာဖြစ်ပါတယ်။ဒါကြောင့်အသင်းတော်လို့ပြောတဲ့အခါမှာကျွန်တော်လည်းနောက်တစ်ခေါက်နောက်ဆုံးအနေနဲ့ပြန်ပြောချင်တယ်။ယုံကြည်သူတွေနှုတ်ကပတ်တော်ပေါ်မှာ focus ထားပြီးမှတောတရရောက်ပြောနေတာဖြစ်ပါတယ်။အာမင်။အရောက်စတိုင်းတော့ကျွန်တော်သူတို့များပြောတဲ့နားကနေပြောတဲ့အရာကိုကြားတာမဟုတ်ဘဲနဲ့ဒီမျက်စိနဲ့မြင်တဲ့အရာပေါ်မှာ focus ထားတာမဟုတ်ဘဲနဲ့ဖျားရဲ့စကားပေါ်မှာဝန်ခံပြီးမှအသက်ရှင်တတ်တော့သူပြောနေတာဖြစ်ပါတယ်အဲ့လိုဆိုတဲ့တင်းတော်တကယ်ပဲဘုရားခင်တိဆောက်ခြင်းကောင်းချီးမင်္ဂလာရမှာဖြစ်ပါတယ်တော့ကျွန်တော်ဒီ foundation နဲ့ပတ်သက်မှနှုတ်ကပတ်တော်နဲ့တိဆောက်ပါလို့ပြောတဲ့ခါမှာဒီမှာပေတရုကိုခံရရောကျွန်တော်တွေ့ရတာဖြစ်ပါတယ်ပေတရုကိုတနေ့ကျတော့တမန်တော်တို့မေးတယ်ငါ့ကိုလူတွေကဘာပြောကြလဲဆိုတဲ့ခါမှာမင်းကအဲ့လိုရလို့ပြောတဲ့လူရှိတယ်ယေရမိပြောတဲ့လူရှိတယ်ဘယ်ဒဇန်ဆရာယောဟန်ပြောတဲ့လူရှိတယ် prophet တပါးလို့ပြောတဲ့သူရှိတယ်တဲ့တပည့်တော်တို့မေးတာငါ့ကိုလူတွေကဘာပြောကြလဲလို့မေးတဲ့ခါမှာပေသူကဘာပြောလဲဆိုတဲ့အခါမှာကိုဒီခရစ်တော်တည်းဟိုတော့အသက်ရှင်တော်မူတော့ဘုရားခင်တားတော်ဖြစ်တယ်တဲ့အာမင်ဒါကျွန်တော် foundation လို့ပြောတဲ့အခါမှာခရစ်တော်ပေါ်မှာတကယ် foundation ချတာတော့သူဖြစ်ပြန်တယ်မှဒါမှရေးကြည့်တာဖြစ်ပါတယ်တကယ်ကျွန်တော်နှုတ်ကပတ်တော်လို့ပြောတဲ့အခါမှာလေလူတွေကအများကြီးလွဲမောတာအများရှိတယ်နှုတ်ကပတ်တော်ဆိုမှလူတွေကနှုတ်ကပတ်တော်ကယူပြီးမှရွှေငွေပေါ်မှာတည်စားလူတွေအများရှိတယ်အိုးလောကမှာရှိတဲ့ရပ်ပေါ်မှာမြည်ဝဲတဲ့အရာတွေအများရှိတယ်နှုတ်ကပတ်တော်လို့ပြောတဲ့အခါမှာယေရှုခရစ်ကိုပြောနေတာဖြစ်ပါတယ်အာမင်နောက်ကပတ်တော်မှာယက်တီပါလို့ပြောတဲ့ခါမှာခရစ်တော်ပေါ်မှာတကယ်ယုံကြည်ခြင်းနဲ့ယက်တည်နေတော့အသက်တော်ကိုပြောနေတာဖြစ်တယ်ဆိုလို့ဆိုပြောပြချင်တာဖြစ်ပါတယ်အခြေလေးမရှိတော့နောက်ဆုံးတစ်ချက်ကျွန်တော်ကြော်ပြလိုက်မနော်ဒါကျွန်တော်အတင်းတော်ပေါ်မှာကျွန်တော်ရဲ့ဒီအတင်းတော်တိဆောက်တဲ့ခါမှာပေါ့နော်ကျွန်တော်ဒီကြုံပြောမယ်ဆိုပါလဲဆိုတဲ့ခါမှာဒီကနေ့ကျွန်တော်စက်ကတဲ့ခါမှာတနေ့ကျရခက်ခဲတွေရှိတယ်ကြုံတွေ့ရမယ်ဒါပေမဲ့တနေ့ကျရင်ဖျားခင်ကျွန်တော်ခရစ်တော်ရဲ့နေရာမှာကျွန်တော်ဟာကြောဝါမြောက်ဆရာအကြောင်းရှိမှာဖြစ်ပါတယ်တကယ်တိစွာရှိစွာကျွန်တော်ဆက်ကပ်မယ်ဆိုရင်လေ foundation ဆိုတဲ့ခရစ်တော်ပေါ်မှာခရစ်တော်ရဲ့အသေးခံခြင်းတင်းကြိုခြင်းရှင်ပြထမြောက်ခြင်းပေါ်မှာအေဝံဂေလိတရားပေါ်မှာကျွန်တော်ဝန်ခံပြီးမှအသင်းတော်ပေါ်မှာတည်ဆောက်နိုင်မယ်ဆိုရင်ဒီနေ့ကျကျွန်တော်တို့အတွက်ဖျားတဲ့ကကြီးမားသောစုချဆရာအကြောင်းရှိတယ်နောက်ဆုံးလေကျွန်တော်ကြည့်တဲ့ကဘာတွေ့ရလဲဆိုတဲ့အခါမှာကျွန်တော်ယုံကြည်သူရဲ့အသက်တာပေါ်တော့တမန်တော်ခိတ်မှာ
တို့ဘယ်လိုတိဆောက်ကြတယ်လဲပေါ့နော်ဒါကျွန်တော်တို့ဒီတောင်လေးတစ်ချက်လို့ပြောမယ်နော်ဒါပြောကျွန်တော်အနေနဲ့ဆုံးတက်မှာဖြစ်ပါတယ်တမန်တော်ရဲ့အခိတ်မှာအတင်းတော်မှာယုံကြည်သူဘယ်လိုတိဆောက်ကြလဲလို့ကျွန်တော်ကြည့်တဲ့အခါမှာဒီမှာကျွန်တော်တွေ့ပြီနော်ဒီမှာဘယ်လိုတိဆောက်ကြလဲဆိုတဲ့အခါဒါအိမ်မတမ်းမအရေးကြီးတဲ့အရာဖြစ်ပါတယ်လူအပေါင်းတွေကြောက်လန့်ချစ်တဲ့ရှိတည်တယ်တမန်တော်တို့တွေများစွာတော့နမိတ်လက္ခဏာအံ့ဖော်တော်မှုတို့ကိုပြုကြ၏ယုံကြည်သောသူအပေါင်းတို့တွေသူစုတဝေးတဲ့နေကြတဲ့ဖြစ်တယ်အဲ့ဒီမှာကြည့်နော်ဒါကြောင့်အတင်းတော်လို့ပြောတဲ့အခါမှာကျွန်တော်ယုံကြည်သူတွေဘာလို့ရမလဲသူစုတဝေးတဲ့နေဖို့ရတဲ့အိမ်မတမ်းမအရေးကြီးတာဖြစ်ပါတယ်ကျွန်တော်လည်းပြောမလို့သူစုတဝေးရှိတဲ့နေရာမှာဖခင်ရဲ့ကြီးမားသောကောင်းခြင်းမင်္ဂလာရှိတယ်ဘာဖြစ်တမန်တော်ခိတ်မှာတို့120တော့သူမကတော့လို့ယုံကြည်သူစုစည်းတဲ့ကမှာဝင်းကြီးတော်စစ်တဲ့မှာတို့မှာကောင်းကြည့်တာမြေတက်ရောက်တာဖြစ်ပါတယ်။တော့ဒီကနေ့ကျွန်တော်ယုံကြည်သူတွေကအသိန်းတော်လို့ပြောတဲ့ကမှာအသိန်းတော်မှာကနေ့ကျွန်တော်အစင်စင်လေးတွေရှိတဲ့ကအဲ့ဒီမှာပေါင်ဖို့ကတည်းကအိမ်သားမအရေးကြီးတယ်။အဲ့ဒီထဲမှာစွတ်တောင်းချစ်ရှိတယ်မလုံးကောတော့ခံယုံချစ်ရှိတယ်။အဲ့ဒီထဲမှာတက်တက်ခံချစ်ရှိတာဖြစ်ပါတယ်။အဲ့ဒီထဲမှာဖျားရဲ့ကောင်းချစ်မင်္ဂလာလည်းကျွန်တော်မှာတက်ရောက်မှာဖြစ်ပါတယ်။တော့ကျွန်တော်ယုံကြည်တော်တော်ပေါင်းတဲ့စုတဝေးတဲ့ရှိကြတဲ့ဖြစ်မိမိတို့ရှိသမျှဆက်ဆံ၍တုံးဆောင်ကြရေးတယ်မိမိတို့ဥစ္စာပြည့်စုံများကိုရောင်းပြလေလူအများစင်းရဲတဲ့အတိုင်းအတီးတီးတို့အားဝေငှချင်းကိုပြုကြရေးဒါဒီမှာဒုတိယတစ်ချက်နဲ့ပါတွေ့ရလဲကို့မှာရှိတဲ့ဥစ္စာတွေကိုအတင်းတော်မှာယူလာမြောက်ပေါင်တဲ့ရောက်တွေ့ရတာဖြစ်ပါတယ်ဆယ်ဖို့တူပဲမဟုတ်ဘူးအလူငွေပဲမဟုတ်ဘောနော်အားလုံးတို့ပေါင်ဆက်ကကြရတဲ့ရတယ်ကျွန်တော်တွေ့ရတာဖြစ်ပါတယ်တကယ်ဖျားကိုချစ်ပြီးမှတကယ်ဖျားနိုးဆော်တဲ့သူတွေရဲ့တက်တာထဲမှာအတင်းတော်မှာလိုအပ်တယ်လို့ပြောတာကဘယ်သူမှမနေနိုင်ဘူးနော်မရှိလေတဲ့ချင်တယ်မရှိရောမရှိသက်စရာတော့မရှိတယ်မအရောက်ကိုထက်ချင်တဲ့နှလုံးသားဖြစ်လာတာကျွန်တော်လည်းပြောပါတော့မရှိပေမဲ့ထက်ချင်တဲ့နှလုံးသားဖျားကျွန်တော်ပြေးလာတဲ့ခါမှာတကယ်ထိတ်လိုက်တဲ့ခါမှာလေတေတော်ဘုံမှာတကယ်ပဲကောင်းချီးဖြစ်စေမှာဖြစ်ပါတယ်ဒါကြောင့်အတင်းတော်လို့ပြောတဲ့ခါမှာအရေးကြီးတဲ့ချက်တစ်ချက်ပါလဲဆိုတဲ့ခါမှာကျွန်တော်ရှိတော့စောပုံပေါဝန်တက်တော့သူဖြစ်ရတဲ့အမသားမအရေးကြီးတာဖြစ်ပါတယ်အဲ့ဒါပါလဲဖျားရဲ့ကောင်းချီးတကားကိုဖွင့်ပြတာဖြစ်ပါတယ်ကျွန်တော်နည်းနည်းပြောမယ်နော်ကျွန်တော်ဒီအတင်းတော်ဆိုတဲ့ဖျားရဲ့အိမ်တော်ထဲမှာတည်ဆောက်တတ်တဲ့သူတွေရဲ့အတတတနေ့ကျသူ့မှာလိုအပ်တဲ့အရာလဲဖျားတိဆောက်ပေးမှာဖြစ်ပါတယ်အဲ့ဒါအိမ်မသားမအရေးကြီးတယ်ဆိုတော့ပြောပြချင်တယ်ပေါ့နော်သူတို့တွေလဲဘိမှန်တော်နဲ့နေစဉ်တင်ညွညွတေးဒီမှာကျွန်တော်နေစဉ်တော့နေတိုင်းတော့အစဉ်တင်ညွညွတေးနေရေးကိုအိမ်နဲ့မို့ကိုဖဲ့လက်ကြီးဖွဲရွှေလန်းဝမ်းမြောက်တော့စိတ်နဲ့အစာဟာရကိုတုံးဆောင်ကြဖျားတခင်ကိုလဲချီးမွှေးရလိုအပ်ပေါင်းလို့ရှိမှာမျက်နှာပွင့်လန်းခြင်းအခွင့်ရှိကြကဲတီချင်းတို့ရောက်တော့သူကိုလဲနေစဉ်မပြဖျက်တခင်ဖျားတင်းဝင်စေတော်မူဤတဲ့တော့ကျွန်တော်ဒီကနဦးအတင်းတော်ထဲမှာအတရားစပိုင်းမှာကြည်တာဘာတွေ့ရလဲဆိုတဲ့အခါမှာတမန်တော်တို့ရဲ့စိုးမတူတို့ချင်းသူတို့ခံရတယ်အတူတူကဆုတောင်းကြတယ်အယက်ချင်းသူတို့ဘယ်လိုတိဆောက်ကြလဲဆိုတဲ့အခါမှာကနဦးအတင်းတော်မှာလေတမန်တော်တို့ရဲ့စိုးမအဝါတော်ကိုသူတို့ခံရတယ်အတူတူကဆုတောင်းကြတယ်အတူတူကမို့ဖဲ့ကြတယ်နောက်ဆုံးတကွာဘာလဲသူတို့မှာရှစ်သမျှရာလုံးကိုယူလာပြီးမှအတင်းတော်ကိုတယောက်နဲ့တယောက်ဝေငှကြတယ်ရောခင်ဗျကျွန်တော်တွေ့ရတာဖြစ်ပါတယ်အဲ့ဒီလေးချက်ကကျွန်တော်အတင်းတော်ထဲမှာအမသာမအရေးကြီးတယ်နောက်ပါတိနောက်ကဘာသူအတူတူကခံရအောင်အတူတူကဆုတောင်းရအောင်အတူတူကဘာလဲမဟုတ်ဖက်တယ်ဆိုတော့ဘွေးတော်မင်္ဂလာအတူတူကပေါင်ရအောင်နောက်ဆုံးတစ်ခုကို့မှာရှိတော့ဆိုပေါင်ဖို့ရတဲ့အိမ်မသားမအရေးကြီးတာဖြစ်ပါအဲ့ဒီလေးချက်ဟာအတင်းတော်မှာကျွန်တော်တည်ဆောက်ဖို့ရတဲ့ဖျားရခင်ကနေ့ကျွန်တော်ကိုနိုးဆောင်နေတတ်ရတယ်ဖြစ်ပါတယ်လို့ကျွန်တော်အနေနဲ့အားပေးခြင်းနဲ့အရောက်စတဲ့ပုံမှာဖျားကောင်းချီးပေးပါစေအားလုံးတူကမှာတက်ရလက်ကိုတော်တို့ချီးမွမ်းရင်းနဲ့ကျွန်တော်အဆုံးတတ်တော်မှာဖြစ်ပါအရာရာမဆုံးနေနာမြမတော်ပဲChao Krishna wa da kudo Kudo ye ye mao to te Ko sao ba Kudo ye ye mao to te Ya ka te Chino wa da pi so Kudo ne tu Shi ni chi haကိုယ်တော်ရဲ့ဖျားတကာတဲ့ဖျားဖယင်တကာတဲ့ဖယင်ဖြစ်ပါကိုယ်တော်ရဲ့တင်းတော်ဆိုတာကိုယ်တော်ရဲ့ကိုယ်ခန္ဓာဖြစ်ပါအသိတော်မှာပေါ်ဝင်ဆက်ကပ်ဖို့အတွက်အသိတော်ကိုတည်ဆောက်ဖို့ရန်အတွက်ယုံကြည်သူရဲ့တသက်တာအင်မတန်မှရည်ကြီးတာဖြစ်ပါတော့ဘာ။ဩဒီကနေ့အသိတော်မှာတကယ်ပဲဝိညာဉ်ရဲ့မှာကြီးထွားတယ်ခန္ဓာပိုင်းဆိုင်မှာလည်းကြီးထွားဖို့ရန်လည်းဖျားတကာတော်ရှိတာဖြစ်ပါတော့ဘာ။တော့ကိုယ်တော်ရှင်ဒီကနေ့ညဒီမှာမတရားချက်ကိုယ်တော်တားရမြရောက်စဲပေါ်မှာကိုယ်တော်ကောင်းချီးပေးပါ။တရှင်းလုံးတော့ဖျားလုံးလုံးပါ။
အသိတော်နဲ့ပတ်သက်မဲ့တာရဲ့နားလေစီပါပါဟာလေလုယာကိုကျေးဇူးတင်တယ်အသိတော်ဆိုတာပြည့်ပြည့်စုံတဲ့နေရာဖြစ်ပါတယ်စုံနေတဲ့နေရာဖြစ်ပါတာပါအိုးကိုကျေးဟံပြကိုကျေးဇူးတင်တယ်ဒီကနေ့ကျောင်းနေတဲ့နှုတ်ကပတ်တော်တွေအထူးပဲကျေးဇူးတင်တယ်ဖာနှုတ်ကပတ်တော်ရှင်ကိုတော်ဖြစ်တဲ့အတွက်ကြောင့်ကျေးဇူးတင်တယ်အဖဖျားကိုရရဲ့မေတ္တာတွေတာဒမီမောပါမြဲတော့လုံလောက်လဲရှိပါတယ်တာဒမီတို့ဟာကိုရရဲ့ရှင်မှာမစုံလင်ပေမဲ့ယေရှုခရစ်ဖြစ်စုံလင်စေတာခွင့်ကိုပေးတဲ့အတွက်ကြောင့်ကျေးဇူးတင်တယ်အိုးကိုယ်တော်တာတော်တယ်လက်ဝါကရမှာတိတ်ခမ်းတယ်တင်းကျူတဲ့၃ရက်နေမှရှင်ပြထောင်းမြို့မှာထော်ရတဲ့ကိုဘေးရတာမကအတန်နဲ့ပြည့်စုံစေခြင်းကကိုတော်လုပ်ပေးတဲ့အတွက်ကြောင့်ဂျေဇုတင်တယ်။တရှင်တော်ဝင်တော်ဖျားကိုတော်ကိုဂျေဇုတင်တယ်။ကိုရရမြဲတဲ့လမ်းပြပေးတဲ့ပို့ဆောင်ပေးတဲ့တမန်တော်ကိုဖွင့်ပြပေးတယ်။အခက်ခဲပြဿနာကြုံတွေ့တဲ့နေရာမှာလမ်းပြပေးမှတမန်တော်ထဲမှာကိုတော်သွေးဆောင်ပေးတဲ့အတွက်ကြောင့်ဂျေဇုတင်တယ်ဖာ။ဒုမရဆိုဖာဖျားထံတော်မှာလာတော့ငေတဲ့ချင်းဝမ်းမြောက်ချင်းပျော်ရွှင်ခြင်း။ဒီကနေ့တော့ကဘတော်ရဲ့ကောင်းချီးမင်္ဂလာချီးမွမ်းခြင်းရဲ့ကောင်းချီးမင်္ဂလာဆုတောင်းခြင်းရဲ့ကောင်းချီးမင်္ဂလာအတူတကွာစုဝေးချင်းဆိုတဲ့ကိုရရဲ့ကိုခန္ဓာဆိုတာတင်းတော်ရဲ့ကောင်းချီးမင်္ဂလာဒီဒီကနေ့ဒီမှာတော့ရှိတော့ကိုရောတာဒမင်းအငယ်ဆုံးမှကြီးဆုံးတန်တော်လောကောင်းဒီကနေ့ဆန်းစကူကလေးမဆဆရာဆရာမတဲ့အားလုံးပေါ်မှာတော်လောကောင်းဒီကနေ့အကြောင်းမျိုးမျိုးကြောင့်မရောက်ရှိနေတဲ့ကိုရောတာဒမင်းရောက်စတဲ့ပေါ်မှာတော်လောကောင်းယနေ့မှဆောက်ရကာလစီမြေတည်ရှိတည်နေပါစေတော့အာမင်အာမင်အအလုံးပေါ်ဖျားကောင်းချီးပေးပါစေ။